ဟုတ်ကဲ့မင်္ဂလာပါကျွန်တော်ရဲ့ opinions and thoughts podcast ကနေပြန်ပြီးတော့ကြိုးဆိုပါရကိုမင်းစောဟုတ်ကဲ့ဒုတိယအကြိမ်ပေါ့ဒါဟုတ်ကဲ့ကိုဆိုရမင်္ဂလာပါနေကောင်းတယ်ဟုတ်ကဲ့နော်ကိုဟုတ်နေကောင်းတယ်ကိုမင်းစောဘယ်လိုလဲဟိုဟုတ်ဟာကဲ့ကောင်းပါခင်ဗျကျွန်တော်နည်းနည်း conference တွေများတော့ညအေးပြတ်တာတွေနည်းနည်းများတယ်လောက်ပါဟုတ်ကဲ့ဟိုနေ့ကလည်းကိုမင်းစော Instagram မှာတင်တာတွေ့တယ်ဘယ်မှာလဲမသိဘူးပါသွားတယ်ဆိုတာမသိအကောင် University of Texas မှာကျွန်တော်ကအဲ့အကောင်က July လမှာတဲ့ကျွန်တော်မသွားဖြစ်ဘူးဘာလို့လဲကျွန်တော်အဲ့ဒီအချိန်မှာပဲကျွန်တော် paper တစ်ခုကတစ်စောင်က MIT မှာဟိုဖြစ်သွားတယ် accept ဖြစ်သွားတယ်မထူးကြဘူးဖြစ်သွားတာပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့ academic discrimination ကကျွန်တော် MIT ကိုရွေးလိုက်တယ် University of Texas ဆိုတော့ကျွန်တော် review book မှာထိုင်တယ်စတဲ့ science Python ဆိုရယ် Python ဒီအဓိက scientific application များဆိုတော့အကုန်လုံးက science Python အခုလောလောဆယ်ရှိရကဘာမှာရှိရ scientific application အများစုက Python နဲ့ရေးတာအဲ့ဟုတ်ကဲ့ဒီဟာရဲ့ scientific board မှာကျွန်တော်က committee member အနေနဲ့ထိုင်ဖြစ်တယ်နှစ်တိုင်းသူတို့ခေါ်တော့ထိုင်ဖြစ်တယ်ထိုင်ပြတော့ကျွန်တော် paper review လုပ်တဲ့ဥစ္စာပေါ့နော်paper review လုပ်တဲ့အခါမှာကျွန်တော်သိကျွန်တော်အရင်တော့လုပ်ဖူးတဲ့ဥစ္စာကကျတော့ data science နဲ့ climate science ကိုပေါင်းလုပ်ဖူးတာဆိုတော့ကျွန်တော်ကအဲ့ geo climate science ဆိုပြီးတော့ track မှာကျွန်တော်က review အနေနဲ့ဝင်ပြီးလုပ်ပေးတာ paper ကြီးကအရန်ကောင်းတဲ့အခါကျတော့ဟို California water problem ကို solve လုပ်နေတဲ့ Department of agriculture ဘာလို့သူ NASA လည်း paper တစ်စောင်လာတင်တယ်အဲ့ဒီဆိုတော့ကျွန်တော်ရန်သဘောကျလို့ screenshot လေးတင်ပြီးသွားတာဟုတ်ကဲ့ဟုတ်ကဲ့အရင်ကောင်းပါတယ်အဲ့လိုဟိုဒါတွေဟိုကျွန်တော်ဘယ်လိုပဲဖြစ်ဖြစ်အဲ့လိုမျိုးဒီလိုမျိုးပေါ့နော်အမေရိကလိုနိုင်ငံမျိုးမှာ top university တွေမှာဒီလိုမျိုးကိုမြန်မာပြည်ကမွေးဖွားသွားတဲ့လူတယောက်ရှိရဲဆိုတာဘာပြောဂုဏ်ယူရတယ်ပေါ့နော်အဲ့လိုမျိုးပဲအများကြီးပဲ NASA မှာဆိုလည်းနာမည်မျိုးပါမတ်မီမီတို့ဘာလို့သူတို့ဆိုလည်းဒါအရန်တော်ရဲ့လူတွေပေါ့နော်အဲ့လိုမျိုးကိုနိုင်ငံအတွက်ဖြစ်เสียလူတွေပေါ့နော်အဲ့တော့let's jump right into it ပေါ့နော် ChatGPT ChatGPT what ChatGPT ကဘာလဲပေါ့ GPT ဆိုတာဘာလဲအရင်ဆုံးနည်းနည်းရှင်းပြပေးပါလား GPT ဆိုတာကျွန်တော်တို့အဲ့မတိုင်ခင်ထွက်လာတဲ့ဥစ္စာရှိရ BERT လို့ပါလို့ language model ပေါ့နော် language model ရဲ့သဘောတရားဘာလဲဆိုတော့ကိုဆိုရနဲ့ကျွန်တော်လည်းပြောလိုက်တဲ့ concept conversation တွေပုံစံမျိုးဒီမှာကိုဆိုရနဲ့ကျွန်တော်လည်းပြောဆိုကိုဆိုရနေကောင်းလားဆိုရင်နေကောင်းပြီးတော့လားပါတဲ့ဥစ္စာကို predict လုပ်တာဆိုတော့ is predictive model ဒီရင်တော့ကျွန်တော်တို့ဒီဖုန်းမှာ keyboard မှာစောက်ခဲ့အတိတ် perfect မဖြစ်ဘူးဒါ statistical model ပုံစံမျိုးဒါပေမဲ့ data တွေကို model တွေကို parameter ပေါ့နော်ရှိရ data flag အရင်များအောင်လုပ်လိုက်တဲ့အခါကျရင်ဒီစကားလုံးပြီးသွားရင် next word prediction ဆိုတာပိုကောင်းလာတယ်ပေါ့နော်ဆိုတော့ question တွေကလည်း next word model ပဲဒီဟာပါလဲကျွန်တော်ရှင်းပြရတော့နည်းနည်း different ဖြစ်တယ်ဥပမာ what are you doing ဆိုရင်အနောက်ကလာတဲ့ဥစ္စာကို predict လုပ်ချင်ရတယ်ဒါ next word ကို predict လုပ်တာပဲ computer အတွက်ကနောက်တစ်ကြောင်းအောင် predict လုပ်တာမဟုတ်ဘူးဆိုတော့ next word prediction ကောင်းအောင်လုပ်လေဒီ model တွေကပိုကောင်းလာပြီပေါ့နော်ဆိုတော့ GPT ဆိုတာကအဲ့ဒီ LLM ပေါ့နော် large language model တွေကိုအခြေခံတဲ့ဒီ GPT model ကအဲ့ OpenAI ကလောက်ထားတဲ့ဥစ္စာ so that's a next word prediction GPT ရဲ့အရှေ့ကြတော့အားမသိ generative prediction test or something like that okay အဲ့တော့ကိုမင်းစောပြောတာကျွန်တော်နားလည်တယ်လူတွေအလုပ်လုပ်တော့ပေါ့လူတွေဆိုရင်လည်းဒီစကားတခွန်းပေါ့ဥမာခုနပြောတော့နေကောင်းလားလို့မေးရင်ပြန်ဖြေမဲ့ဟာသူ့ကိုသူက program အုံနောက်ထဲမှာ program လုပ်ပြီးသားလို့ဖြစ်နေရတယ် what are you doing ဟုတ်တယ်ဟုတ်တယ်မဟို language အနေနဲ့ပြန်စဉ်းစားလို့ဆိုရင် subject အရင်လာမှာပဲဟုတ်တယ် question မှပြီးသွားရင် you have to come subject လာမှာဒါဟို language အနေနဲ့ပေါ့ဘာလို့ဆိုတော့အခုကဟုတ်တယ်ကျွန်တော်အင်္ဂလိပ်စာသင်နေတော့နည်းနည်းအဲ့ language ကိုပို့ပြီးတော့ဟိုဟာဖြစ်လာအောင်နော် linguistic ပေါ့အဲ့လိုမျိုးပေါ့အဲ့လိုမြင်မိတာပေါ့နော်အဲ့တော့ဒါလူတွေမှာလည်းဒီလိုပဲသွားတယ်လို့တော့ခံစားလိုက်ရတယ်ခုနကကိုမင်းစောရှင်းပြရတယ် next work prediction ပဲနောက်ဒီဟာပြီးရင်ဘာလာမလဲဆိုတာ predict လုပ်တာ that's like ဟုတ်တယ်အုံနောက်ကအလုပ်လုပ်တဲ့ပုံစံနဲ့သွားဆင်တာပေါ့ဟုတ်တယ်အဲ့ဒါပထမအမျိုးမရှိဘူးနောက်တော့ကြာခုန GPT ဆိုတာ generative pre-trained transformer model ထွက်လာတဲ့အခါ transformer ဆိုရဲအဲ့သူတို့ဒီ AI မှာ train လုပ်တဲ့ model ထွက်လာတဲ့အခါမှာဒီ GPT ကကျွန်တော်ထင်အဲ့ paper နာမည်တော့မေ့သွားပြီ transformer paper အရင်နာမည်ကြီးရဲ့
ဆိုတော့အဲ့ training model ထွက်လာတဲ့အခါမှာကျွန်တော်တို့speech တွေကို train တဲ့ model အရန်အရှိရောက်သွားတယ် อื they ม became very good သိမလားအဲ့တော့ AI က slow pace ဖြစ်လာတော့မဖြစ်ဘူးဒါပေမဲ့တနေရာမှာ break point လေးတွေရှိတယ်တချို့ paper တွေကအရန်ရေးကြည့်ရပေါ့နော်အဲ့ဆိုကျွန်တော်တို့လည်းကျောင်းမှာဆိုလည်းအဲ့ paper တွေကိုဖတ်နိုင်တယ်ပေါ့နော်ဘာဖြစ်လို့အခုက paper ရအရန်ထွက်တယ်ကိုဆိုရ ARXIV ဆိုတဲ့ website ကိုတွားပြီးတော့ paper CS paper မှာ AI paper တွေကိုကြည့်လိုက်9မိနစ်တစ်ခါလောက်ကိုထွက်နေတာ paper ရအဲ့လိုဘန်းတော့အရန်ဖြစ်တယ်ဘလို့မှလိုက်မမီဘူးဒါပေမဲ့တချို့နေရာလေးမှာ key paper လေးရှိတယ်အဲ့လို transformer နဲ့ပတ်သက်တဲ့ paper ဆိုလဲအဲ့လိုအရန်နာမည်ကြီးတယ်အရန်ကိုအရေးပါတယ်ဆိုတော့ကျွန်တော် full title တော့မေ့သွားပြီ paper အဲ့နာမည်ကိုဒါပေမဲ့ဟိုကိုဆိုရ mention လုပ်ချင်တယ်ဆိုကျွန်တော်ပို့ပေးလိုက်မယ်အဲ့ကောင်ပြီးသွားတော့ဟိုအဲ့ transformer model ထွက်လာပြီးတဲ့နောက်ပိုင်းမှာအဓိကဒီ open AI ကိုပါတော့စပြီး train လာတာ GPT model တွေ train လာတဲ့အခါမှာသူတို့မှာ capability ဘာလို့ရှိလဲဆိုတော့ပထမတစ်ခုက talent ဒုတိယတစ်ခုကကြတော့သူတို့မှာပတ်စံပေါ့နော် capital investment ဒါပတ်စံmodel တစ်ခု train မှုကဒေါ်လာ9သန်းနေပြီးတော့တန်း100ထိတော့မလောက်ဘူးဆိုတော့ပတ်စံရန်လို့ရဆိုတာ GPU ဘိုးရှိမယ် talent ဘိုးရှိမယ်ပြီးတော့ရင် data collection လုပ်တာ data filter လုပ်တာ data clean လုပ်တာသိရမလားဘာလို့ဆို data clean မလုပ်ရင် ChatGPT ကဖြစ်တဲ့ပြဿနာတွေကတွေ့တဲ့အတိုင်းပဲ ChatGPT မဟုတ်ဘူး Bing မှာစသုံးတော့ဆိုရင် Bing ကအရန်အောင်စုပ်တယ်လူတွေကိုကိုယ့်ကိုတက်သေးလိုက်တို့မင်းကငါလာတက်မယ်တို့ချိန်ချောက်တာတွေဖြစ်တယ်ပေါ့နော်ဆိုတော့ data safety ကလည်းအရန်ရေးကြည့်တယ်ပြီးရင် model safety AI safety အကုန်အရန်ရေးကြည့်တယ်အဲ့ leading researcher တွေရှိတယ်ရှာဖတ်လို့ရတယ်ပေါ့နော် Damnit K Brew တို့ပါလို့ဆိုရင်တကယ် Google ကနေတော့အလုပ်တော်ထုတ်ခံရတယ် AI safety အကြောင်းအရန်ပြောလို့ဆိုပြီးတော့ဆိုတော့AI safety ကဘယ်လောက်ထိအရေးကြီးလဲဆိုတော့ तू အလုပ်ထုတ်ခံရတော့မှမသိတာပဲမဲ့အခုချိန်မှာ Google ရော Open AI ရောအကုန်လုံး Microsoft ရောအကုန်ဒုက္ခရောက်နေတာဒီ AI safety အကြောင်းပဲဒုက္ခရောက်နေတာ so she was the leading like သူကအကုန်လုံးက woke ဆိုပြီးတော့ပြောကြတယ်အရင်တော့ဒါပေမဲ့သူပြောခဲ့တဲ့ဥစ္စာတွေအကုန်မှန်တယ်အခုချိန်မှာ like အကုန်လုံးဒုက္ခရောက်ကြတယ် AI safety နဲ့ပတ်သက်ပြီးတော့ပေါ့နော် yeah အဲ့တော့ AI safety ဆိုတာခုနပြောဆိုဥမာငါဘယ်လိုဘုံလုပ်လို့ရမလဲအဲ့လိုမျိုးမေးတဲ့မေးခွန်းတွေကိုပြန်ဖြေတဲ့ဟာမျိုးပေါ့ဒါမှမဟုတ်ငါကိုတက်သေးခြင်းနဲ့ဘယ်လိုလုပ်လို့ရမလဲအဲ့လိုမျိုးမေးအဲ့လိုမျိုးဟာလေလားအဲ့ဒါရနေသေးတယ်အဲ့ဒီကောင်က that's overall safety အဲ့ဒါကိုယ်စကားနဲ့ပြောလိုက်တာတော့ဒါ of course is a safety issue of course it will affect people ဒါပေမဲ့အဲ့ဒီဟာ test ဆိုးတဲ့ဥစ္စာရှိလာတယ်သူပြောခဲ့တယ် you know model training မှာ bias တွေရှိတယ်ဥပမာကိုဆွေရတော့ရှင်းပြအမေရိကန်မှာဆိုရင်1960နီးပါးမှာအမေရိကအိမ်ဝင် red lining ဥပဒေနဲ့အရင်ညွှန်တယ် like red lining ဆိုရင်သူကအမေရိကအိမ်ဝင်ဟို zip ကိုမှဝယ်လို့မရဒီ zip ကိုမှဝယ်လို့မရဒါမဲ့ credit history တွေနဲ့အိမ်ဝယ်တဲ့ history တွေကိုယူပြီးတော့ train တဲ့အခါမှာပေါ့နော်ကျွန်တော်နားလဲပေါ့ train တဲ့အခါမှာအဲ့ model တွေကိုယူပြီး train တဲ့အခါကျတော့အဲ့ bias တွေအကုန်လုံးက model မှာပြန်ပါလာအဲ့တော့ AI က racist ဖြစ်နေတာပေါ့ so AI က racist ဖြစ်တယ်လို့ပြောကိုဆိုရ woke လို့ပြောလိုက်ပဲသူက but AI ကတကယ်ကို racist ဖြစ်တာဘာဖြစ်လဲဆိုတော့ AI ရဲ့အပြစ်မဟုတ်ဘူး AI ကို train လိုက်တဲ့လူတွေကသူတို့မှလည်း bias ရှိကြမှာရှိကောင်းရှိမယ်ဒါပေမဲ့သူတို့ယူသုံးလိုက်တဲ့ model ပေါ့အဲ့ဒါသူတို့ train လိုက်တဲ့ data သူတို့က filter မလုပ်ဘူးသူတို့ safety ကိုသေချာမကြည့်တဲ့အခါကျတော့ပြဿနာအများ problematic ဖြစ်တယ်ဒါကတော့ကျွန်တော် one example ပေါ့နော် example အများကြီးရှိတယ်အဲ့လိုမျိုးwhat နောက်တစ်ခုပါလဲဆိုတော့အသားရအောင်ဟိုဖြစ်တာအသားရအောင်ဥပမာဆိုရင် over ကျွန်တော်သိတယ် generative model အဲ့ picture model တခုထွက်တော့ဆိုရင်အဲ့ပုံ generate လုပ်တဲ့ model တခုထွက်တော့ဆိုရင် Obama ပုံထည့်လိုက်ပြီဆိုရင်မြောက်ပုံထွက်လာတယ်သူကlike any African American guy or African guy so it's like a monkey coming out straight up so so ရပြတဲ့ရှိတယ်လေတော့ဒါ intentionally racist မဖြစ်ဘူးဆိုရင်တော့outward looking ရတဲ့ this is not a good model ဘာလို့ဆိုတော့အကုန်လုံး represent မလုပ်တဲ့မှာအကုန်လုံးဆိုတာဟိုတောက်ဆုံးက Nairobi ဟို tribe တခုအဲ့လို represent လုပ်စရာမလိုဒါပေမဲ့ at least in general it needs to be consistent ဖြစ်ရမယ်သိရမလား consistent မဖြစ်တဲ့ model ရပြတဲ့ model ရအရင်အပြစ်ပြောခံရတယ်နော်အခု ChatGPT ကိုပါဆို safety issue ရများတယ် right prompt engineering prompt hacking ဆိုပြီးတော့အဲ့စကားပြောတဲ့အခါမှာ prompt ကိုရအောင်ထိုးပြီးတော့ GPT ကိုမကောင်းတာတွေပြောခိုင်းနေတယ်သိရမလားပြီးရင်ဟို Ben Shapiro တို့ပြောတဲ့ scenario တွေပေါ့နော်ဟိုကျွန်တော် politics တွေတိတ်မဝင်နေမှာဒါပေမဲ့ Ben Shapiro ပြောတဲ့ scenario ဆိုပါလဲဟာအရန်ထိန်းလိုက်ပြန်တော့လေ nuclear ဘုံတစ်လုံးထားတယ်ပေါ့နော်အဲ့ nuclear ဘုံတစ်လုံး N word ပြောမှပြုတ်မယ်ပေါ့နော်မဟုတ်ရင်မပြုတ်ဘူးအဲ့ဆိုဘာလုပ်မလဲဆို AI ကိုမေးတယ် AI က no we shouldn't say N word ever
အဲ့တော့ animal ကိုဘယ်တော့မှမပြောသေးnuclear ဘုံပြုတ် nuclear ဘုံကိုanimal မပြောရင် detonate ဖြစ်မယ်ဆိုရင်တောင်မှငါတို့က animal ကိုမပြောသင့်ဘူးဆိုအဲ့လိုမျိုးပြန်ပြောတဲ့အခါကျတော့ conservative တွေကလည်းသူတို့ကတော့ so they always looking for outrage but ဒီဟာပြောလိုက်တာနဲ့ဟာ model safety ကကြည့်ပေါ့ and more ဆိုတာကိုဘယ်လောက်ထိအလေးထားလဲပေါ့အမှန်တော့ it's not a model it's an ontological model that will never exist ဘယ်တော့မှမဖြစ်လာဘူးတကယ်ဖြစ်လာမယ့်ဥစ္စာတွေကဘာလဲဆိုတော့ insurance prediction ဒီမှာကိုဆိုရရဲ့ insurance rate တွေကို predict လုပ်တာအမေရိကမှာအရင်ရေးချီတယ်ကိုဆိုရကားကိုသွားပြီးတော့ကားစီးကိုသွားပြီး insure လုပ်လိုက်တဲ့အခါကျရင်ကိုဆိုရ race ကိုကြည့်တယ် insurance model ကဆိုတော့အဲ့ race ကိုလည်းကြည့်ရယ် earning factor ကိုလည်းကြည့်ရယ်အကြောင်းတက်လားမတက်လားကိုလည်းကြည့်ရယ်အိမ်မှာလည်းအဲ့လိုပဲ mortgage မှာလည်းအဲ့လိုပဲဆိုတော့ these are like openly let's say segregated ပေါ့နော် Okay I would say ကောင်းလားမကောင်းလားတော့ကျွန်တော်ပြောတော့ဒါပေမဲ့ဒီ race ကိုတော့ factor တစ်ခုအနေနဲ့ယူကြည့်တယ် Okay credit လို့ပါတော့မှာလဲဆိုတော့ဒီဟာတွေကို properly train မလုပ်ဘူးဆိုရင်ကိုစိုးရပြောလို့ကိုယ့်ကိုတက်သေးလို့ရမှာမရဘူးလားထက်ပို့ပြီးတော့ effect ပို့များတယ်ပေါ့နော် and that effect always go to black people ဘာလို့ဆိုတော့အစားတည်းကသူတို့operation လည်းရှိခဲ့တယ်ရင်တော့ပြီးတော့အခုနောက်ပိုင်းမှာလည်းဒီ data တွေတေချာ filter မလုပ်တာတော့ clean လုပ်တာတော့ဆိုတော့ပြဿနာအဲ့မှာစင်ကဲပါလာတာပေါ့နော် intention ဟုတ်ရင်တော့ဒီဟာတွေကကြံနေသေးတယ်ပေါ့နော် that of course သူကတော့တည်ရတာနဲ့ racist AI Hitler AI တော့ဘယ်သူမှမ train ဒါပေမဲ့ဒီ AI က bias လေးရှိနေတယ် we need to fix that okay very အဲ့ဒါပေါ့နော်ကိုက AI ကို train မယ်ဆိုကိုသုံးလိုက်တဲ့ data ခုနလို bias တွေမပါဖို့ကအရေးကြီးတာပေါ့ဟုတ်တယ်ဒါတော့အမှန်နောက်တစ်ခုက consent ရှိရမယ်ပေါ့နော် AI data ကောက်တာပဲ consent မရှိတဲ့အခါကျရင်ပြဿနာဘာဖြစ်လာလဲဆိုတော့ consent culture လည်းပျောက်သွားတယ်နောက်တစ်ခုကရသမျှ data ကိုရှိတဲ့လူအကုန်လုံးကယူပြီးတော့ train မယ်ရှိတဲ့နေရာရှိတဲ့ဥစ္စာယူ train မယ်ဆိုရင် it doesn't create a good incentive ဒီ AI field ကြီးထဲမှာ data training ညာပြဿနာကြီးဖြစ်လာနိုင်တယ်အဲ့ဒါလည်း 10 minute ပြောခဲ့တယ်ထင်တယ်ကျွန်တော်ထင်ရဘာလဲဆိုတော့ကျွန်တော် company တစ်ခုတွေ့ပြီးရဲအဲ့ company ဆိုရင်သူ customer တွေဘာမှမပြောဘဲနဲ့ရှိသမျှ pharmaceutical data ယူ train တာတို့သူရဲ့ medical history တွေကိုယူ train လိုက်တာတို့ပြီးမှ model ကိုထုတ်ပြီးတော့ customer တွေကိုပြန် experiment လုပ်တာတို့ပါတော့တချို့လူတွေအသက်ပါသွားနိုင်တယ်လीနော်pharmaceutical data trainer how do you know if it's perfect you know ဘယ်လိုသိမလဲလူတွေက anomaly case မဟုတ်ဘူးလားဘယ်လိုသိမလဲဆိုတော့အများကြီး question ရှိလာတယ်ပေါ့နော်ဆိုတော့ AI နဲ့ပတ်သက်ပြီးတော့အခုအရင် productive model လို့ကျွန်တော်ပြောချင်တယ် that's my word အခုအရင် productive ဖြစ်လာကြဟာ ChatGPT 3 GPT-4 ထွက်လာတဲ့အခါကျရင်လူတွေအရင် productive ဖြစ်လာတယ်ဒါပေမဲ့အဲ့ဒါနဲ့ပါလာတဲ့ဆိုးကျိုးကလည်းနည်းနည်းမဟုတ်ဘူး GPT-4 မှာဆိုရင်ကျွန်တော်တခုတွေ့တာဆိုရင် medical bond insulin ရဲ့ medical bond တယောက်ပြောင်းခိုင်းတာကျွန်တော်တွေ့တယ် researcher တဲ့တယောက်GPT-4 ကအဲ့ဒါ recognize လုပ်တယ် and they change the bond yeah the AI changed the bond so that breakthrough ပေါ့နော် the decay awesome it's awesome right like the insulin တကယ်ကို American နိုင်ငံသားတွေတော့အရင်စီကြီးရဲ့ကျန်တဲ့လူတွေတော့အရင်စီပေါ်တယ် it should be cheap here so ဒါမျိုးတွေဆိုရင် citizen science လို့ပါတော့အားပေးရအောင်ရောက်တယ် which is very good ဒါပေမဲ့ what if there was a biological weapon လူတွေ biological weapon ကျန်ဆိုဘယ်လိုလုပ်မလဲအကယ်ဒီ GPT-4 model ဆိုတော့အခုထိ open source မဟုတ်သေးဘူးလူတွေကဘယ်လို trainer လဲဘာလဲ parameter လည်းမသိသေးဘူးသူ technical report လာမသိတစ်စောင်းထုတ်ပေးတာတယ်ဒီလောက်ပဲဖတ်ကြည့်ရလဲဘာမှမပါဘူး encompassing မဖြစ်ဘူးပေါ့နော်ဒါပေမဲ့အကယ်၍ဒီ model မှာဒီ model ကိုသုံးပြီးတော့ terrorist တွေကသုံးနေတယ်Yeah, it could be American terrorists, could be terrorists from somewhere else. That ဒါမှမဟုတ်ရင်အကြမ်းဖက်သမားဒါမှမဟုတ်ရင်တယောက်ပေါ့နော်စိတ်ထားမကောင်းတဲ့လူတယောက် malicious actor တယောက်ကထားအောင်သုံးညင်နေဆိုရင်ဒီ model ရဲ့ side effect တွေကျွန်တော်ဘယ်လိုသိနိုင်မလဲပေါ့နော်ဆိုတော့ open AI ကို criticize လုပ်တာ Elon Musk ရဲ့တခြားဥစ္စာတွေနဲ့ကျွန်တော် disagree လုပ်တာအဲ့ဒါတော့တကယ်မှန်တယ် open AI neither open nor non-profit အခုလောလောဆယ်မှာဒီနောက်ဆုံးထုတ်လိုက်တဲ့ GPT-4 မှာElon Musk ဆိုရင်ဒေါ်လာ100တန်း100လားမသိလူထားတယ်သူပြောတယ်ငါပတ်စံလူတာ open AI မလို့လူတာအခု open လည်းမဟုတ်တော့ဘူး for profit လည်းဖြစ်သွားပြီ Microsoft ကလည်း code base တစ်ခုလုံးဝင်ကြည့်လို့ရတယ် GPT-4 ရဲ့ code base တစ်ခုလုံး so how does it work ပေါ့နော် that's a really good criticism Elon ပြောတာမှန်တယ်ဒီ case မှာဘာလို့လဲဆိုတော့ open မဟုတ်တဲ့ AI တစ်ခုကိုလာပြီးတော့ဒါ open ဖြစ်ပါတယ်ဒါလူတိုင်းအတွက် accessible ဖြစ်ပါတယ်ဆိုရင်it's bullshit အဲ့ဒါကျွန်တော် Twitter မှာအကြည့်အဲ့ဟာပေါ့ခုနပြောရဲ့Microsoft ပေါ့နော် Microsoft က
open AI ကို तू ကတော်တော်ကြာပြီမလား तू ကဝယ်ထားတာ invest လုပ်လိုက်တာကွာလောက်ကြာလိုက်တယ်ပြီ ထင်တယ် like ကျွန်တော် 10 business years ago logistics လောက်တာဟုတ်တယ် မလုပ်ခဲ့ဘူးဟုတ်တယ်ကွာလောက်လိုက်တယ်ထင်တယ်သူတို့ကိုဘစ်ဆိုဝင်ဖတ်ပါညာပါနော်ဖတ်လို့လည်းဘယ်လောက်မှတော့ထူလာမှာတော့မဟုတ်ပါဘူး Open AI ဆိုတာလည်း GUI model training လာအရင်ကောင်းတာ GUI တို့ပါတော့ဘယ်လောက် crash လဲ Microsoft ရဲ့ involvement မရှိတာနည်းနည်းသိတာပေါ့နော် GUI တို့အရင်ဆုပ်တယ် like ဟို1950တော့ app တခု that's an exaggeration of course you know Microsoft ကတော့ capital owner ဆိုတော့ပတ်စံထည့်ထားတယ်လို့ဆိုတော့သူကဒီဟာကိုသူ profit တွေနဲ့သူရအောင်အားကြောင့်မလို့ GPT-4 မထွက်ခင်တည်းက Bing မှာ GPT-4 ကpre-trial ဆိုပြီးလူတွေပေးသုံးနေတာဆိုတော့သူတို့ advantage ရှိရပါတော့ corporate advantage ရှိရပါတော့ကျွန်တော် blame တော့မလုပ်ဘူး American နိုင်ငံရဲ့ capitalist structure မှာတရားကြီးဖြစ်နေတာဒါမထူးဆန်းအောင်ပတ်စံရှိရသူကဒီလိုလုပ်နိုင်တယ် but ပြဿနာက cooperation တွေကြောရတာရှက်ဖို့တော့ကောင်းတယ် cooperation တွေမှာဒီလိုစားသုံးသူ consumer တွေကို protect လုပ်ဖို့အတွက် at least ပေါ့နော်နည်းနည်း incentive တော့ရှိတယ်ပေါ့နော် AI တို့ပါလို့ဆိုရင်ကျွန်တော်တို့ဘယ်လို side effect တွေရှိလာမလဲဆိုတော့ဘာမှမသိသေးဘူးဒါပေမဲ့ massively available to everyone အကုန်လုံးသုံးလို့ရတယ်ဒါပြီးတော့ရင်ဒါကိုလူတွေကဒီ parrot model ပေါ့နော်ချက်တူရေးပုံစံပြောတဲ့ model တွေကိုconsciousness တို့AGI တို့ခေါ်တာတွေကနည်းနည်းတော့ it's a little embarrassing ဒါက Noam Chomsky တို့ဘာလို့အစားပြောတယ်ဒါက parrot model ပေါ့နော် mimicry လုပ်တာပေါ့ Gary Marcus ဆိုတာတယောက်ရှိတယ်Gary Marcus he's a very good researcher too သူကဒီကျွန်တော်တို့လို traditional computer science background လာတာမဟုတ်ဘူးသူ Les Friedman နဲ့လည်း podcast လုပ်ထားတယ် I think ပြီးတော့တခြား machine learning street talk နဲ့လည်း podcast လုပ်ထားတယ် Gary Marcus ဆိုသူရဲ့ criticism တွေဆိုလည်းအရန်ကောင်းတယ်အရန် legitimate ဖြစ်တယ်သူ Sam Harris podcast မှာလည်းကျွန်တော်ထင်2ပတ်လောက်အရင်အားမသိဘူးလုပ်ထားတခုရှိတယ် so သူ criticism တွေဆိုရင်ဘာကြောင့်မလို့ဒီ mimicry လုပ်တဲ့ model တွေက safe မဖြစ်တာလဲပေါ့နော်လူတွေကိုလိုက်ပြီးအတူခိုးတဲ့ model တွေက safe မဖြစ်တာလဲနောက်တစ်ခုကဘာလဲဆိုဒီ parent model တွေက AGI မဟုတ်ဘူးပေါ့နော် AGI ဆိုတာဟို parameter တွေဟယ်လိုကြားလားမသိဘူးဆိုတာကြားဟုတ်ကြားဟို AGI ဆိုတာ artificial general intelligence ဆိုတာဟိုဒီ parameter အများများပြီးတော့ billion trillion parameter အများကြီးထပ်တိုးပြီးတော့ဟိုအဲ့ဆိုအမေကွန်းတစ်ခုထွက်လာတာပေါ့နော် information များလေ consciousness နဲ့နီးလာလေလားပေါ့နော်ဒါမှမဟုတ် AGI ဖြစ်ဖို့ AGI perfect ပြအဲ့လိုအဲ့မေကွန်းတစ်ခုထွက်လာတယ်ဆိုတော့အဲ့မေကွန်းထွက်လာတဲ့လူတွေကအကုန်လုံးဒေါသထွက်ပြီလေနော်တကယ် classical philosopher ကနေစပြီးတော့ Noam Chomsky လို့ grammatical linguist တွေထိပြဿနာရှိတယ်ဒီ question ကိုဘာဖြစ်လို့လဲဆိုတော့ obviously ဒီလူတွေတယောက်ကမှ classical linguist ကနေစပြီးတော့ဒီ philosophical talk တွေမှာတစ်ခုမှသူတို့က information များလို့ consciousness ရှိရဆိုတာယုံနာတဲ့လူအရင်နေတယ်so ဒီ grammatical paradigm တွေဘယ်လိုလုပ်လဲအကောင့်ထဲက linguistic model တွေကျွန်တော်တို့မှာ biological model တွေရှိတယ်ဘယ်လိုလုပ်လဲ neuron တွေတစ်ခုနဲ့တစ်ခုဘယ်လိုစကားပြောလဲဆိုတာ it is much more complex than this parrot model ဆိုတော့အားကြောင့်မလို့ဒီ language တွေကိုပဲ focus ထားတယ်တင်ချအောင်ကောင်းကောင်းမတွက်တော့ကိုဆိုရတိလာတော့မသိ chat GPT ဆိုရင်ကိုဆိုင်ပြီးတော့ရင် tangent အဲ့လိုမျိုးအဲ့ဟိုပါပေါ့နော်အဲ့ဒီသုံးခုကိုယူပြီးတော့နံပါတ်တွေ randomly ထည့်ပြီးတော့ပေါင်းခိုင်းလိုက်အဖြေတလွဲထွက်လာတယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်က scraper model เนาะ like script လို့ web ကနေ script လုပ်ပြီးသုံးထားတာဆိုတော့ဒီ specific answer ရ training model တွေမှမပါဘူးဆိုရင်သူတို့မသိ calculator က specifically တွက်တတ်တယ် arithmetic နဲ့တက်တော့ပြီးအဖြေထုတ်ပေးရတယ်ဒါပေမဲ့ ChatGPT ကသင်္ချာအရင်ညံ့တယ်အဲ့တော့သင်္ချာအရင်ညံ့တဲ့ဥစ္စာဟိုအဲ့ဆို10နှစ်သား13နှစ်သား genius ကလေးတယောက်အရွယ်လောက်တော့သင်္ချာမတွက်တော့ဘူး you know so how is that close to human intelligence ဘယ်လိုပြောလဲAGI နဲ့နီးလာပြီလို့ဘယ်လိုပြောလဲ that those are ကိုမင်းစောအမြင်ရဆိုရင်ရောအဲ့လို AGI ကဘယ်လိုသေးလားဒါမှမဟုတ် is it near in the future it is, I would say I mean the ontological question is very possible ဖြစ်တယ်ကျွန်တော်တို့ဒီ in our lifetime yeah definitely 20 years 10 years could be the AI ထွက်တဲ့ rate တွေနဲ့ကြည့်ရတာအခုထွက်ထားတဲ့ model ဒီ
GPT-4 တွေပါတဲ့အရန် awesome ဖြစ်တဲ့ model တွေရှိရယ်လူတွေသိမတည်သေးတာပေါ့နော်အရန်နားထောင်လို့လည်းကောင်းတယ် function တွေကြည့်လိုက်ရင်လည်းအရန်သဘောကျဖို့ကောင်းတဲ့ model တွေရှိရယ် researcher community တွေထဲမှာပေါ့နော်သိပြီးတော့နာမည်မကြီးသေးဘူးဒါပေမဲ့နောက်ဆိုရင်အဲ့ဟာရ boom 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 နာမည်ကြီးလာတယ်AGI နဲ့ close ဖြစ်လာဆိုတော့ it's very hard အဲ့ကြောင့်မလို့AGI ဆိုတော့ဘာလဲပေါ့နော်ဘာနဲ့တူချင်တာလဲ human consciousness နဲ့တူချင်တာလား human တွေစကားပြောတဲ့ပုံစံနဲ့တူချင်တာလားစဉ်းစားတဲ့ပုံစံတူချင်တာလား AGI တခုဖြစ်လာပြီဆိုရင်သူတို့က human rights ရှိတာပေါ့နော်သူတွေ have human rights အများကြီး question တွေအများကြီး single ထွက်လာပြီဘယ်သူက determine လုပ်လဲအခုချိန်မှာဒီ GPT-4 model က ACC Turing test ကို pass လုပ်တယ် right are you a human ဆိုရင် yes I am a human ဆိုရင် but there's a test case တခုရှိတယ်ဟို GPT-4 နဲ့လား ChatGPT နဲ့လားမသိဘူးလောက်ထားတာဟိုဟာ online မှာ capture system တခုကို capture system တခုကိုဖြတ်ခိုင်းတာပေါ့နော်ဖြတ်ခိုင်းတာသူ online မှာ test တခုပေးပြီးတော့အဲ့ဟာကို GPT-4 ကိုစမ်းတာ test ထဲမှာ capture system ကိုဖြတ်ရတဲ့ဥစ္စာပါတယ်အဲ့တော့သူကမဖြတ်တတ်တော့ဘာလုပ်လဲဆိုတော့ Upwork လားအဲ့ freelance website တခုမှာသွားပြီးတော့ကြီးညာလုပ်ပြီးတော့ကြီးညာလုပ်ပြီးတော့ကြီးညာလူတယောက်ကိုငားလိုက်တယ် outsource လုပ်လိုက်လုပ်ပြီးတော့ AI ကဘာပြောလဲဆိုတော့ yeah I need someone to actually pass this capture ပေါ့နော်ဆိုလူကပြန်မေးတာ are you a robot so no I'm not I just have bad eyesight ဆိုပြန်လိမ့်တယ်ဆိုတော့ that's in my opinion that's like precursor to breaking Turing model တခုကို I mean yeah of course Turing pass ဖြစ်တာပေါ့နော်ဒါလူဟိုငါဆက်ရုပ်ဆိုတာမပြောငါလူဆိုပြီးပြန်ပြောပြီးလိမ့်လိုက်တာ of course that passes to but it's not real it's parroting you know ဒါလူတွေကိုကူးချပြီး parrot လုပ်တာ Alan Turing ကတွေ့ရင် oh, okay maybe this is a Turing passing model ပြောလိမ့်မယ် but it's actually not AGI it doesn't think like a human being it's parenting ကျွန်တော်တို့ parrot လုပ်နေတာပေါ့နော်တက်တူတွေပုံစံလိုက်ပြီးတော့ copy လုပ်နေတာ so AGI ဆိုတဲ့ဥစ္စာပြောမိဆိုရင်philosopher လည်းပါလာပြီဆို consciousness မှာဘယ်လိုမျိုးရှိလဲပေါ့နော်ဘယ်လိုမျိုး grammatical structure တွေသူတို့ construct လုပ်နိုင်လဲပေါ့သင်္ချာတွက်နိုင်တာလားစဉ်းစားနိုင်တာလားဒါမှမဟုတ်သူတို့ကနေသူတို့ငါတို့ဒီmodel gauge ကနေပြီးတော့လွတ်ပေးပါငါတို့ဒီ computer တွေကနေပြီးတော့ငါတို့ကို self administer ဖြစ်နိုင်အောင်ငါတို့လုပ်ပေးပါဆိုပြီးတော့တောင်းဆိုတဲ့ model မျိုး AGI လို့ပြောမှာဒါမှမဟုတ်သူတို့ do they dream like သူတို့စဉ်းစားလားသူတို့ရဲ့ internal thinking process က mathematics နဲ့ဒါမှမဟုတ်သူတို့ပဲနားလဲ symbol တွေနဲ့လားအများကြီး question တွေထွက်လာပြီအဲ့တော့ဟိုဖြစ်နိုင်တာလေဟိုအုံနောက်လူအုံနောက်နဲ့တစ်ထက်သေးတူတဲ့အရာမျိုးတော့ရကျင်မှရမယ်ဒါပေမဲ့ခုနပြောလို့ပေါ့ maybe information ကို process အရန်လုပ်နိုင်သွားမယ်ဥပမာသင်္ချာရည်လည်းတွက်နိုင်မယ်ဟို physics တို့ဘာလို့လဲလုပ်နိုင်မယ်calculation တွေလုပ်နိုင်မယ် data တွေ process အဲ့လိုမျိုးဟာမျိုးဆိုရင်တော့ပိုဖြစ်နိုင်မယ်လို့ထင်တယ် like ဟိုဗာလဲဟိုquantum computing တို့ဘာလို့နဲ့ပေါင်းပြီးတော့အဲ့ထက် neuron သိရမလား neuron တွေအများကြီးကို train ပြီးတော့ပို့ပြီးတော့ဟိုအဲ့လိုမျိုးဟာတော့ဖြစ်နိုင်မယ်လူလိုမျိုးခုနပြောဆိုဒူတွေအဲ့လိုနော်အိမ်မက်တွေအိမ်မက်မက်တလားတို့ဟိုဝမ်းနေသလားတို့အဲ့လိုမျိုးတော့ဖြစ်လာနိုင်မယ်တော့မထင်ဘူးပေါ့နော်ဒါတော့ that's my opinion ပေါ့နော်အဲ့လိုမျိုးခုနပြောလို့လူတွေကိုလိန်တော့လိန်တက်သွားနိုင်မယ်လိန်နဲ့အတက်တော့တက်သွားနိုင်မယ်ဘာဖြစ်ဆိုတော့လူတွေရှိကတင်တာပေါ့နော်တင်တယ်ဆိုတော့လိန်တာတော့လိန်တက်သွားနိုင်မယ်ဒါပေမဲ့သူတို့ရှိမှခုနပြောလို့ခံစားချက်တို့အိမ်မက်တို့ဗိုက်စာတာတို့ဘာလို့တော့ရှိလာမယ်မထင်ဘူးပေါ့နော် yeah these feelings are normally non-existent ဒါပေမဲ့မေးတဲ့ question တွေကအခုဒီကျွန်တော်တို့ဒီနောက်ပိုင်း new age philosopher မေးတဲ့ question တွေကပါလဲဆိုတော့အကယ်၍သူတို့ကဒါ AGI ကိုအရင် approach ဖြစ်လာပြီဆိုရင်အရင် approach ဖြစ်လာပြီဆိုရင် maybe သူတို့ self changing code ပေါ့နော်ကိုယ့်ကိုယ် code change လုပ်နိုင်တယ်ကိုယ့်ကိုယ် improve လုပ်နိုင်တယ်ပါညာဆိုရင် human တွေကဟောမပါဘူး maybe that's consciousness maybe but ဒီပေါ့အဲ့လိုဟာတော့ဖြစ်နိုင်မယ်နဲ့တူရယ်ကိုထားပါတော့ကို program လုပ်ထားတဲ့ code ထဲမှာ bug ရှိနေတာကိုကသူပြန်ပြင်သွားတာအဲ့လိုမျိုးကတော့ဖြစ်နိုင်မယ်လို့ထင်တယ်အဲ့ဒါဆိုတော့ဟိုခုနပြောလို့ပေါ့ self conscious self aware ဖြစ်သွားတာလားပေါ့ self aware ဖြစ်သွားလို့အော်ငါမှာ bug ရှိနေတာငါသိရငါဝနေတာငါသိရငါဝိတ်ချမှရမယ်ဆိုတဲ့ပုံစံမျိုးအဲ့လိုမျိုးဖြစ်သွားတာလားအဲ့လိုဆိုရင်တော့ maybe ပေါ့နော်ဒါခုနပြောရဲ awareness သူ့မှာရှိသွားတယ်လို့ပြောနိုင်တော့ဒါဟို
အဲ့လိုမျိုးဖြစ်တယ်လို့ပြောရင်တော့ရရင်ရမှာပေါ့နော် yeah ဒါ human အုံနောက်ရဲ့ consciousness ဆိုတော့တပုံစံနဲ့တော့တူမှာတော့မတူဟုတ်မှာတော့မဟုတ်ကျွန်တော်တို့က millions of years of evolution ပြီးရင်ကျွန်တော်တို့တစ်ခါတစ်ခါ process လုပ်တဲ့တွေဒါကဟိုကျွန်တော်တို့ neural network I think ကျွန်တော် professor နာမည်မသိဘူးတဲ့ neural network class စတက်တဲ့နေ့ပါလေသူကပြောတယ်ငါတို့ရဲ့အုံနောက်တွေကဘယ်လောက်ထိ awesome ဖြစ်လဲဆိုတော့ငါတို့ကပါမို့တစ်ချက်နဲ့ run တာ slice bread တစ်ခုနဲ့ run တာပေါ့နော် how awesome is that ဘယ်လောက်ထိ awesome ဖြစ်လဲပေါ့နော်ကြည့်ဘယ်မော်ရတော့မော်တယ်ဟိုကြည့် data center ကြီးစောက်ပြီး တော design က်ပြီးခွဲtraining တွေလုပ် GPU ပြရတယ်ထွက်လာတဲ့ model ကသင်ချာတော့မတွက်တော့ဘူးပေါ့ငါတို့က we're doing awesome thing with slice bread ပေါ့နော်ဘယ်လောက်ထိ awesome ဖြစ်လဲပေါ့အဲ့ပေါ့နော်အဲ့လိုမျိုးခုနကပြောဆိုအဲ့တော့ power တဲ့အရေးကြီးသွားပြီเนาะဒါကိုဘယ်လိုဘာနဲ့ power ပေးမှာလဲ power အရန် consumption အရန်မြတ်မှာပေါ့เนาะအဲ့လိုမျိုးဟာမျိုးဆိုအဲ့ဒါကို Yannick ရဲ့နောက်ထပ်Yannick ဆိုတဲ့တယောက်ရှိတယ်သူ machine learning street talk ဆိုတဲ့ podcast မှာ Dr. Noam Chomsky ကလာပြီးတော့ပြောတယ် Dr. Noam Chomsky ကိုမေးတယ် Yannick တို့ပါတော့ of course everybody is a fan of Dr. Noam Chomsky he's an intellectual သူမေးတယ် grammatical paradigm တွေကျိုးသွားပြီလားပေါ့နော်ကျွန်တော်အဲ့ဒါကိုဘာမှတင်ထားတယ် Instagram မှာတင်တာအဲ့ Dr. Noam Chomsky ကပြန်ပြောတယ် grammatical paradigm but I don't think ChatGPT have achieved anything in terms of grammatical, like breaking grammatical barriers. Well, it's an awesome engineering tool to build a statistical model. Tabi parameter, how model, multi-model unit in it. It's very awesome. But the general classical linguistic needed structure, the kuma chudo machine, like do how to do grammar to train pure whole. Not thinking on its own, makes broad predictions, right? It's very easy, you know. Don't know, it's a very good tool. New York Times journalists they were full and low to computer scientists they were a bit full of how can it fool them? Be like California power a gong she Pama Tujala that train the other Pugon la she they may have a consciousness and need her grammatical paradigm $2 grammar did in a no, it's not. No, I'm Chomsky are the pipet that I pure. A machine learning street door barrier to get what it. To let get trendy the research and look at degree. Through go on like you are counting in each other. Yes, fanboy load up Yaba, don't know online or the Gara go on to literature and a chila. So, yeah. yes အဲ့တော့ဒါကတော့ AI ပေါ့ AI ကနောက်ပိုင်းဟိုဒီထက်ပိုပြီးတော့ဘယ်နေရာမှာ like daily life မှာဘယ်နေရာမှာဝင်လာနိုင်ဥပမာဒီ Tesla တို့လိုမျိုးတကယ်နောက်ပိုင်းကားတွေအကုန်လုံးကသူကသူပဲမောင်းတော့မှာလားဘယ်လောက်ကြီးထိin the near future ဘယ်လောက်ကြီးထိဖြစ်လာနိုင်လဲဥပမာထားဖုန်းတွေထဲမှာရောဘာတွေထပ်ပြီးတော့ဒီထက်ဒီဟာဘယ်လောက်ပို့ပြီးတော့ဘာတွေထပ်ထွက်လာမလဲပေါ့နော်အသစ်တွေကျွန်တော်ထင်ရလောလောဆယ်တော့အခုဟို open AI က paper တစ်စောင်ဟို commission လုပ်ထားတာကိုဆိုရဖတ်ပြီးပါလားသူတို့ဘယ်အလုပ်တွေက different ဖြစ်သွားမလဲဆိုပြီးတော့အဲ့ဒါတော့မဖတ်ဘူးအဲ့ paper လေးကိုဆိုရကျွန်တော်ပို့ပေးမယ်အဲ့ paper မှာအလုပ်တော်တော်များများ chat GPT ရော GPT-4 ထွက်လာပြီးတဲ့နောက်ပိုင်းမှာအလုပ်တော်တော်များများobsolete ဖြစ်သွားတာ yeah obsolete ဖြစ်သွားပြီမရှိတော့ဘူးဘယ်အလုပ်တွေပဲကျန်လဲဆိုတော့သူတို့ပြောတဲ့အထက်မှာဒါတော့ကိုဆိုရ general question answer လုပ်ရမယ်ဆိုရင်တော့ obviously everything will be AI you know AI model အကုန်လုံးသုံးလာနောက်ဆုံး company တေးသေးလေးမလိုတဲ့ company တွေအားစားသုံးလာတော့မယ်သိရမလားscalable မဖြစ်တော့မှဒါသူတို့ it's a new trend blockchain ပုံစံမျိုးပဲ blockchain ကတော့ a little bad but the AI are much more viable အရင် viable ဖြစ်တယ်လူတိုင်းသုံးလာတော့မယ်ဆိုရင် copywriting တို့ပါတော့ obviously later မရှိတော့ဘူးပြီးသွားရင်ဟိုနောက်ဆုံးပြအမှတ်စစ်တာတို့ဟိုတင်ချတော့အကုန်လုံး down to daily life like အကုန်လုံးဟိုအပေါ်က engineering ဟိုပါပေါ့နော် consultation တွေအထိအကုန်လုံးအလုပ်တွေ define ဖြစ်သွားလိမ့်မယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့open AI ဒီ GPT-4 တို့ဘာလို့ယူပြီးတော့ကိုယ့်ရဲ့ plugin တွေပါနေအခုသူတို့တွဲလို့ရအောင်လုပ်ထားတယ်ဆိုတော့တွဲပြီးတော့ကိုယ့်ရဲ့ data လည်းနည်းနည်းကျွေးပြီးတော့ပြန်ပြီး train လို့ရမယ်ဆိုရင် there is no need for engineers or some type of engineers right developer developer လုပ်တဲ့နေရာမှာတော့ code ကြီးတာဘာညာအရင် efficient ဖြစ်တယ်အခုကျွန်တော်တကယ်ချင်းတယောက်ကိုသင်ပေးနေတာသူက she doesn't know how to code
သူ့ကိုကျွန်တော်တင်ပေးနေတာဒီ ChatGPT နဲ့ပဲသုံးပြီးတော့ကျွန်တော်သူကုတ်တွေ generate လုပ်လို့မြန်ပို့ပေးနေတာပေါ့နော်ဆိုတော့အရန်အဆင်ပြေတယ်ဆိုတော့ I now see why some jobs will become obsolete ကျွန်တော်နားလေတယ်ဘာကြောင့် obsolete ဖြစ်သွားမလဲဆိုတော့ကောင်းလားဆိုတော့မကောင်း it's not good ဒီလောက် rapid change in society is not good especially starting from America it's not good ဘာလို့လဲဆိုတော့ American economy ကကဲပြီးတာworkforce အများစုကအလုံးမလုံးနိုင်တော့ကုမ္ပဏီတွေကဒီ AI tool တွေကိုပို့ပြီးတော့ productivity အတွက်အားထားလာတယ်ဆိုရင် there will be some ripple effect ဘာဖြစ်မလဲတော့ကျွန်တော်လည်းမသိဒါပေမဲ့ it's gonna be bad it's not gonna be good ဘာလို့ဆိုတော့ capital owner မှာ incentive machine you know ဒီ tool တွေကိုတုံးပြီးတော့ဒီ tool တွေကို productivity အနေနဲ့တုံးပြီးတော့အလုပ်သမားတွေကိုလည်းခေါ်ထားမယ်ဆိုရင် incentive machine သူတို့မှာအကုန်လုံးက profit driven economy ဆိုတော့ profit အတွက်ပဲကြည့်ရဆိုတော့အဲ့တော့ဟိုဟာပေါ့ဘယ်လိုပြောရမလဲuniversal basic income ပေါ့ yeah လူ UBI ရဲ့တော့လူတွေပြောကြတယ် UBI တခုတည်းနဲ့အဆင်ပြေတာ UBI ကပေးရင်တော့မှဘယ်လောက်ပေးနိုင်မလဲ pandemic မှာတော့1500ရတဲ့လူကတော့ရကြပါတယ်ဒါပေမဲ့အဓိက social structure တွေစောက်ဖို့လိုရပါတော့ဒါ safety net တို့ပတ်စံ Americans are of course it's one of the richest only richest country in the world they can do it လုပ်နိုင်တယ်ဆိုတော့ social safety structure ဆောက်ရမယ် healthcare လုပ်ရမယ်အနောက်ကနေအကုန်လုံးလိုက်ဆောက်ရမယ်ပေါ့နော်မဆောက်ထားတဲ့ဥစ္စာတွေအခုကတော့အကုန်လုံး healthcare ဆိုလဲအလုပ်ကပေးတာလေ American အများစုက right အလုပ်ကနေပြီးတော့ healthcare ပေးတာ insurance ကိုတုံးပြီးတော့သူစေးုံတွေပဲသွားလဲအကဲဒီကုမ္ပဏီကလှုပ်ဖြုတ်လိုက်ပြီဆိုဘယ်လိုလုပ်မလဲhealthcare ကိုအစိုးရရှေ့ကနေဝယ်ရမှာလားဒါမှမဟုတ်ရင်ဒီတက်ပါတီကုမ္ပဏီကနေပြီးတော့အစိုးရပြည်သူတွေကနေဝယ်ရမှာလား so it's going to create a massive social gap ဆိုတော့ဒါတွေကိုအစိုးရအနေနဲ့ bridge လုပ်လူတွေကတော့ပြောနေကြပါတယ်အခုထဲက you know automation ကိုworkforce တော့ကောင်းအောင်တော့ဆိုအောင်မတော့နိုင်ဘူး but အဲ့တော့ AI ethics ပေါ့အဲ့ ethics ပိုင်းအောင်ဘယ်လောက်ဟိုခုနပြောလို့ပေါ့နော်ဒါကိုကောင်းတာအတွက်ပဲသုံးမယ်လူတွေအတွက်ပဲအကျိုးရှိအောင်သုံးပါလားခုနပြောလို့ corporation တွေကသူတို့ profit အတွက်ပဲသုံးပါလားအဲ့ဒီဟာတွေကဒါ ethics ပိုင်းတွေဖြစ်သွားမှာပေါ့နော် business ethics တွေအစိုးရကလည်းအဲ့ဒါမလို့ regulate လုပ်ဖို့အတွက်ဟုတ်တယ် regulate လုပ်ဖို့အတွက် AI industry ကိုယ်တိုင်ကတော့ခေါ်ပါတယ် regulate လုပ်ပါပြောနေဘာလို့လဲဆိုတော့အခုဆိုရင် open ကထုတ်ချင်တဲ့ model ကိုထုတ်တယ်လုပ်တယ် profit အတွက်လုပ်တာတော့အကုန်လုံးဒါပေမဲ့ regulation မရှိဆိုတာထပ်လာရင်ဘယ်လိုဖြစ်တော့မလဲ safety mechanism တွေဘယ်လိုရှိလဲဆိုတာမသိကြဘူးပေါ့နော်လူတွေဒီတော့ကျွန်တော်လည်း researcher တယောက်အနေနဲ့ regulation မရှိတာပို့သဘောကျတယ်ကျွန်တော် libertarian tendency က regulation မရှိတာဖတ်ကိုပို့ပြီးသဘောကျတယ် it's gonna make me let me to be able to do much more job ဒါပေမဲ့ regulation မရှိတဲ့အခါကျရင်နောက်ကပါလာတဲ့အကျိုးဆက်တွေကတိတ်ဆင်မပြေဘူးတခြားလူတွေအတွက်ကျွန်တော်ကလုပ်ချင်တဲ့ model လုပ် train နေတာ train ကောက်ရချင်တဲ့ data ကိုရယူချင်တဲ့ အနေအားနေယူ train နေတာ train ဒါပေမဲ့တခြားလူတွေဘယ်လို effect ဖြစ်မလဲမဖြစ်ဘူးလဲဆိုတာ society တစ်ခုမှနေပြီဆိုတော့ကျွန်တော်စဉ်းစားရမှာပေါ့နော်အားကြောင့်မလို့ company တွေထပ်ပို့ပြီးတော့ incentive ပို့ပြီးတော့ burden ရှိတာအစိုးရsevere regulation မျိုးမဟုတ်ပဲね American နိုင်ငံမှာ severe regulation လည်းလုပ်လို့လည်းမရပါဘူး severe regulation မဟုတ်ပဲねအသင့်တင်ပါတော့ common sense regulation တခုတော့လုပ်တင်တယ်အခု AI က model တွေဒီလောက်ထိ train နေတဲ့အချိန်မှာလူ company တွေအများကြီးတရားကို involve ဖြစ်လာပြီအဲ့တော့ဘယ်လိုမျိုးဒီဟာတွေက rooted မဖြစ်သွားခင်ပေါ့နော်ဒီ commercial space မှာရောဒီ intellectual research space တွေမှာရောဒီ bad culture root မဖြစ်သွားတဲ့အချိန်မဖြစ်သွားခင်အချိန်မှာCongress ကနေပြီးတော့ဒါတွေကို at least look into some regulation Congress က dinosaur တွေမဟုတ်ရင်လည်းသူတို့ရဲ့staffer တွေပေါ့နော်သူတို့ရဲ့Congress က dinosaur တွေပဲလေ Joe Biden လာမှဟိုမှာ I don't know if we stay alive or that's a robot I don't even know get dinosaur Jesus Christ I made a question အနေအစားစဉ်းစားရတဲ့ပုံစံအဆုံးပေါ့နော်about ဒါတော့ Zuckerberg နဲ့ဟာမှာကြည့်ရင် Facebook ကို Google ဟာသွားမင်းနေရောမေးတယ်အခု TikTok မှာလည်းမေးရမယ့်မေးခွန်းတွေရှိတယ် TikTok ကိုဒါပေမဲ့မမေးတတ်တဲ့အခါကျတော့ TikTok စီဟိုxenophobia မှာ rooted ဖြစ်တယ်လို့ပါလို့ဆွဆွဲလာပြီနော် of course it's not a good allegation မေးတဲ့ question တွေအများကြီးရှိတယ် TikTok ကို right အဲသူတို့ပြောရ Binance နဲ့ data share ဆိုရင်ကျွန်တော်ဟာလို့ဒီ question တွေကအရန်ကောင်းတယ်သဘောရမ်းကြတယ်လို့ဘယ်သွားမလဲကြည့်ရအဲ့ဒီ question ကိုဒီ let it go they didn't ask anymore like Binance က data share ဆိုတာလုံးဝထပ်မမေးတော့ဘာဖြစ်လို့လဲမသိဘူး I don't know what's going on in their head
ByteDance က Chinese ဆိုတာကိုပဲ proof လုပ်ဖို့ပြောနေ it's obviously it doesn't matter who is consuming those data it's obviously bad you know but do the data API or access it's bad for Americans for everyone who's using the app it's just bad ဒါပေမဲ့ data security ကို tackle မလုပ်ဘဲနဲ့ CCP China ဒါပဲပြောနေတဲ့အခါကျတော့ဒီလူငယ်တွေကစဒေါသထွက်တယ်တင်မလား this is obviously xenophobia ပေါ့နော်အခုမြန်မာပြည်မှာနေတဲ့လူတွေအနေနဲ့ China ကျွန်တော်တို့ဘယ်လောက် impactful ဖြစ်လဲမြန်မာပြည် border ဖြစ်တဲ့မြန်မာနိုင်ငံမှာ Chinese border ဖြစ်တဲ့မြန်မာနိုင်ငံမှာနေတဲ့လူတွေကျွန်တော်တို့ကသိတယ် you know how Chinese imperialism affect us but for most Americans they don't have that experience they only see old Chinese lady getting beat up in San Francisco so because of COVID shit so of course but do I like the xenophobia so yeah so Congress is a mess like the Congress got to go change of pace တော်တော်လိုတယ် yeah new people အဲ့ younger people တော့အဲ့ဒါကတော့ဒါကတော့ politics ပေါ့နော်အဲ့တော့ yeah ဒီ AI တွေကိုသုံးပြီးတော့အဲ့လိုမျိုးပေါ့ bad ဟို user တွေဒါမှမဟုတ်ခုနပြောလို့မကောင်းတဲ့ဘက်မှာသုံးလာနိုင်တယ်ဆိုတဲ့ဟာကတော့ပြဿနာရှိတာပေါ့နော်ဟိုခုန yeah ပြောလို့မျိုးစုံပေါ့နော်ဒီဟာကိုအသုံးချပြီးတော့ဘယ်လိုဥမာထားပါ terrorist တွေကသုံးနိုင်တယ်သုံးနေမှာပဲသူတို့လည်းသုံးပါလူတိုင်းသုံးနေတာပဲဟုတ်တယ်ပါ yeah ဒါကကျွန်တော်တို့ဒါအရင်တော့တွေ့ပြီးသားပြီ Pegasus ဆိုတဲ့ software ကို Israel company တခုစားထုတ်လိုက်တယ် right American တွေလည်းဝယ်တယ် American တွေလည်း develop လုပ်တယ်အဲ့ဒီ software ကိုဘယ်သူကဝယ်လဲ Saudi Arabia ဝယ် right Saudi Arabia ဝယ်ပြီးဘယ်သူ့ကို hack လုပ်လဲ American capital owner Jeff Bezos ရဲ့ phone ကို hack လုပ်တယ် Saudi က Mohammed bin Salman ကဆိုတော့ technology က ticket wall stage ပေါ်မှာ espionage ကနေစပြီးတော့ဟိုအဆုံးဟိုနိုင်ငံကတယောက်နဲ့တယောက်မချေနဲ့တာအထိ MBS ကသုံးတယ်ဗျာKhashoggi ကိုလည်းသူတို့လိုလုပ်တယ်ပြောတယ် technology တစ်ခုပဲ Pegasus လား Pegasus 2.0 လားပဲလည်းမသိဘူးနှစ်ခုသုံးခုရှိတဲ့ software အဲ့ software ဆိုရင် zero day click တွေဗျာတင်မလားလုံးဝကိုဖုန်းထဲမှာကို they don't know nobody needs to know ကိုတော့သိမှာမဟုတ်ဘူးသူက link တစ်ခုပို့ပေးလိုက်တယ်အဲ့ဒီ link ကို click မလုပ်ရင်တော့မှဖုန်းထဲက backdoor ထဲကိုဝင်သွားတယ်ပေါ့နော်အဲ့သူတို့ရဲ့ code တွေက exploit လေးอ่ะဆိုတော့ဖုန်းကိုသူကပြီးရင်ညအိတ်နေတဲ့အချိန် download လုပ်တာတို့ညအိတ်နေတဲ့အချိန်မှသူကဟိုဟာ code လေးကိုဖြည်းဖြည်းလေး download လုပ်တယ်အားသွင်းထားတဲ့အချိန်မှာ data ကို upload လုပ်တယ်တိတ်မသိတာအောင်ပေါ့နော်ဆိုတော့ဒီလောက်ထိဆိုးရတဲ့ app တွေကြောင့် Jeff Bezos ကနေစပြီးဟိုသတင်းထောက်တွေအထိခံရတာကျွန်တော်တို့တွေ့ပြီးသွားပြီအဲ့တော့ Iran နိုင်ငံက let's use Iran နိုင်ငံကနေပြီးတော့ capital အများကြီးစုပြီး American မှာ company တစ်ခုလာထောင် shell company တစ်ခုလာထောင်ပြီးတော့ဒီ app ဒီ model တွေသုံးပြီးတော့သူတို့ malicious actor of course will we let them do it ကျွန်တော်တို့ပေးလုပ်မှာ you know အကြောင်းလို့ that's why there's a need for comprehensive regulation ဆိုတာတော့ပြောnow လုပ်ချင်တို့လုပ်လို့ရတယ် you know ဒီ model တွေသုံးပြီးဘာလုပ်မလဲကျွန်တော်တော့မသိဘူး I don't know but there are so many things they could do you know bioweapon လုပ်ချင်တာ you know do they want to train an experimental AI that will keep propagandizing Facebook or Twitter you know using Facebook or Twitter API ငါတို့တွေက American မှာဟို Russian interference မှာ Russian troll farm တွေပါတယ် right you know troll farm တွေပါတယ် Russian disinformation လုပ်တာအရင်သိတာတယ်အဲ့တော့အခုကဒါရတော့မလို့တော့ model အကြီးအခုဆောက်ပြီးတော့ API access တွေပေးထားပြီးတော့ model ကနေပြီးတော့ပဲ American တွေအချင်းချင်းတက်နေကြအောင်ဟိုဘက်ကနေပြီးတော့ဟိုဘက်ကလူတွေကိုတနည်းအားဆန္ဒပြဖို့ပေါ့နောက်တစ်ဖက်ကလူတွေ they will have a big problem you know of course this is something that we didn't explore properly yet အဲကြောင့်မလို့တကယ်ဟို philosopher ပဲဖြစ်ဖြစ်အဲ့တော့ဟိုတဖြည်းနဲ့ဘယ်လိုပြောရလဲဒါဟိုတစ်ဖက်ကလည်းစဉ်းစားကြည့်ရင်ကြတော့လူတွေရဲ့ safety ကိုအကြောင်းပြပြီးတော့ဟိုကိုယ့်ရဲ့ privacy တွေကိုယ့်ရဲ့ freedom တွေကိုဟို exploit လုပ်နိုင်တယ်ပေါ့နော်ဒါလိုလည်းမြင်ကြည့်လို့တော့ရ like Patriot Act လေကျွန်တော် Iraq စပွဲတော့ Patriot Act ပုံစံမျိုးပဲလူတွေ American တွေရဲ့ phone call တွေအထိနားထောင်လို့ရတယ်ပေါ့နော်ကိုဆိုရက American တယောက်ဆိုရင်ကိုဆိုရ normally theoretically American တယောက်ကို warrant မရှိဘဲနဲ့နားထောင်လို့မရအောင်ဒါပေမဲ့Patriot Act ထွက်လာပြီးတဲ့နောက်ပိုင်းမှာကိုဆိုရ just need to have a link to Iran ကလူတယောက်ကိုတည်ရင်ကိုဆိုရဖုန်းကိုနားထောင်လို့ရတယ် NSA ရော CIA ရောso အားကြောင့်လို့ Snowden ကထွက်ပြေးအဲ့ဒါကြီးပြောတယ် so bureaucrat တွေကတော့ဒီဟာတွေကိုဖောက်ချင်တယ်ဆိုရင်သူက they will find a way ဒါပေမဲ့သူတို့ရေးထားတဲ့ဥပဒေဆိုတော့သူတို့သိတယ်ဘယ်လိုမျိုးပြန်ပြီးတော့ဒါကိုတင်ကြုံပြီးဘယ်လိုလူတွေကိုဒုက္ခပေးရမလဲဆိုတော့ပြဿနာ
လူတွေရဲ့ safety အတွက် company တွေမှာလည်းတာဝန်ရှိတယ်ဆိုရမှာလည်းတာဝန်ရှိတယ်ဆိုတာ good actor တွေပေါ့နော်ဆိုရမှာတာဝန်ရှိအဲ့ဒါကိုပြောချင်တာလူတွေရဲ့ privacy လည်းမပေါက် you အောင် have to have good research လည်း faith ရှိ in အောင် people ပေါ့နော်လူတွေကဟုတ်တယ် ဟို cynical ဖြစ်လို့မရဘူးပေါ့နော်လူတွေကကောင်းတာလုပ်နိုင်မယ်လို့တော့နည်းနည်းတော့ယုံကြည်ပေးမှရအောင်ပေါ့ဟုတ်တယ် of course I mean institution တစ်ခုမှာအကုန်လုံးဆိုရဲဆိုတာမဖြစ်နိုင်ကျွန်တော် politics ကိုပဲပြန်ပြန်သွားမှာမဟုတ်ဘူး American မှာဆိုရင် Congress ကနေပြီးတော့ Abu Ghraib မှာနှိပ်စက်တဲ့အကြောင်း report ရေးတယ် right Congress က report ထဲမှာအကုန်ပါတယ် that is a proof that okay American institution တွေထဲမှာလည်းလူကောင်းတွေရှိတယ်အများကြီးရှိတယ် so အဲ့ report CIA ကညဘက်ဝင်စီးရဲလို့ပါပဲဒါအရင်ရှိသွားပြီ it's a lot but you see good people here a lot of good people of course that's why woke ဆိုရ quote unquote woke လူတွေမကြိုက်ကြ woke movement တခုလုံး American ကထွက်လာတယ် come from good intentions right လူတွေ good intention တွေထွက်လာthere are many good people here but we also need to channel those things ကျွန်တော်တို့ဒါတွေ channel လုပ်ပြီးတော့ bureaucracy မှာကောင်းကောင်းဖြစ်လာအောင်ဒီ good citizen good governance ဒါတွေဒီ concept တွေကို promote လုပ်ပေးရမယ်ပေါ့နော် American မဟုတ်ဘူးဒါတော့နေရာတိုင်းမှာ promote လုပ်ပေးရမယ်yeah of course yes အဲ့တော့ဟိုဒီကိုမင်းစောအနေနဲ့ရောမြန်မာပြည်ကိုပြန်လာဖို့တွေပါရောရှိသေးလားဒီကြားမှာတော့တော့ပဲရှိအခြေအနေတွေက ဒါတော့ရှိဝရမ်းကြီးတွေမကောင်းရအဲ့တော့ဟိုပါပေါ့အဲ့အဓိကတော့မဟုတ်ပါဘူးမြန်မာပြည်ကိုပြန်လာစေချင်တာမလာစေချင်တာထက်လေအဲ့လိုပေါ့ခုနrecording မစခင်ကပြောခဲ့လို့ပဲကျွန်တော်တို့နိုင်ငံမှာလည်းဒီလိုမျိုးspace တခုhunger တခုရှိရလို့ထင်တယ်ပေါ့နော်ဒါဒီလိုမျိုးscience ဆို technology ဆို AI ဆိုဒီဟိုလူငယ်တွေအနေနဲ့ဟိုဒီထက်ပိုပြီးလေ့လာခြင်းနဲ့ပိုပြီးတော့နားလည်ခြင်းနဲ့ဟာရှိတယ်ပေါ့နော်အဲ့တော့အဲ့ဒီဟာကိုဒီလို media မြန်မာပြည်ထဲမှာတော့ဗျာဟိုပွင့်နေပြောရရင်ကိုမင်းစော်တို့လိုလူမျိုးတွေတော့ဘယ်အဲ့လောက်တော်တဲ့လူတွေတော့ဘယ်ရှိမလဲเนาะအဲ့တော့ကျွန်တော်တို့နိုင်ငံမှာဆိုလည်းရှိမဟုတ်ရှိရင်လည်းရှိမယ်ဒါပေမဲ့အဲ့လိုမျိုးပေါ့ဟိုရှေ့ထွက်ပြီးတော့ဒီလိုဟာတွေကိုဥမာထားပါတော့ဒီလိုအခုခေတ်ဆို podcast တွေခေတ်စားရဗျာဟို YouTube မှာပဲဖြစ်ဖြစ်ဗမာပဲဖြစ်ဒီAndrew Huberman တို့ Lex Fridman တို့ဆိုတကယ် technically ကျွန်တော်ဆိုHuberman Lab Podcast ကိုအရန်ကြိုက်တယ်။ဘာလို့လဲဆိုတော့ဟိုကိုယ့်ရဲ့ဟိုကျမ်းမာရေးအရန်သုံးဝင်တယ်။ကိုယ့်ကျမ်းမာရေးအတွက်အရန်သုံးဝင်တယ်။ဟို तू က neuroscientist တယောက်အနေနဲ့ဒီလိုမျိုး brain တွေရောဒီခန္ဓာကိုယ်ကျမ်းမာရေးအတွက်အရန်သုံးဝင်တယ်။ဟို Lex ဆိုလဲဟို technical ထားပါတော့နောက်ပိုင်း तू ရင်တော့ဆိုတော့ဒီ AI ဘက်ပုံများတာပေါ့နော်။နောက်ပိုင်းအခု तू ကတခြားနေရာဒါပေမဲ့သူ့ဟာရေဆိုလဲတချို့ဟာရေဒီ AI တို့ machine learning တို့နဲ့ပတ်သက်တဲ့ဟာရေဆိုရင်အရန်ဟိုကောင်းတယ်ပေါ့နော်ဟိုကိုသူ interview သူ့ရဲ့ guest တွေလည်းကောင်းတယ်အဲ့တော့ဟိုကျွန်တော်နိုင်ငံကျွန်တော်အနေနဲ့ဆိုဥမာဒီလို America လိုနိုင်ငံမျိုးမှာကိုမင်းစော်ရဲ့လူမျိုးဟို Bible top university တွေမှာဒီလို researcher အနေနဲ့လုပ်နေတာရှိတယ်ဆိုတော့ Bible အဲ့ဒီ knowledge တွေကိုပြန်ပြီးတော့ပေါ့နော်ဒီလိုမျိုးsharing လုပ်စေချင်တာပေါ့အဲ့ဒါကျွန်တော် public space တိတ်မထွက်ဖြစ်တာကျွန်တော်ကိုယ်တိုင်ကလည်းကိုယ့်ကိုယ်နဲ့reading ကို lacking ဖြစ်တယ်လို့ထင်တယ်ဒါပေမဲ့ရှိလို့ရှိရမဖူးလို့ပါတော့ကျွန်တော်စကားတော့ပြောပြီးတော့ women in AI လို့ပါတော့ထင်မှာပါလာမသိဒါပေမဲ့ of course there are many intellectuals ဟုတ်တယ်ကိုယ်ဆိုတာပြောတာမှန်ပါတယ်ကျွန်တော်တို့လည်းနည်းနည်းတော့ public space တခုအနေနဲ့ပေါ့နော် communication space တခုအနေနဲ့တော့လောက်တင်တယ်အဲ့လိုမျိုးပေါ့ဟိုဖြစ်နိုင်ရင်ဥမာဒီလိုမျိုးပေါ့အမေရိကမှာရှိနေတဲ့ဒီလိုမျိုးကိုမင်းဆိုအတိအဲ့လိုမျိုးခုနကကျွန်တော် mention လုပ်ခဲ့တဲ့ NASA မှာဟိုအဲ့လိုမျိုးလူတွေlike လူတွေကိုပဲနဲ့စုပြီးတော့ပဲလောက် talk လေးတစ်ခုလောက်တာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်အဲ့လိုမျိုးပေါ့နော်podcast အနေနဲ့မဟုတ်ဘူးဆိုရင်တော့မှတစ်လားတစ်ခါတော့အဲ့လို online event အနေနဲ့ပြောကြရဲအဲ့ဒါကိုလူတွေလာနားထောင်လို့ရတယ်အဲ့လိုမျိုးလေးတွေပေါ့နော်အဲ့လိုမျိုးလေးတွေဆိုရင်ကောင်းမလားပေါ့နော်ကျွန်တော်ပွင့်နေပြောရင်အခုအရင်တော့ဆိုရင်တော့ဗျာဟိုနိုင်ငံကနည်းနည်းပါးပါးစီးပွားရေးလည်းကောင်းတယ်နိုင်ငံရေးလည်းအဆင်ပြေနေတော့လူတွေကလက်လှမ်းမိတယ်ပေါ့နော်အခုကျတော့ဟိုနိုင်ငံကပြောရမယ်ဆိုရင်ဗျာခေတ်နောက်ပြန်ရောက်တယ်လို့ဖြစ်သွားတော့နည်းနည်းဒါတွေဘက်မှာဟို lag ဖြစ်သွားမှာဟို lag ဖြစ်သွားတယ်လို့ခံစားရတယ်ပေါ့နော်ဖြစ်သွားတယ်အများကြီးဖြစ်သွားတယ် innovation ကိုမြင်ငိမ့်လိုက်တဲ့ပုံစံပဲ it is yeah ဟုတ်တယ်တိုင်းပြည်ကရှေ့မှာလဲ STEM field တစ်ခုလုံးကတော့လုံးဝမျှော်မှန်းလို့မရဘူးဘာလို့ဆိုတော့ political turmoil တွေဖြစ်နေတဲ့နိုင်ငံမှာဘယ်လိုမှ creativity တို့ဒီ STEM နဲ့ပတ်သက်တဲ့ engineering တို့
I mean, this is not Soviet Union. This is not America in 1950s or 60s. That the political term ကတခြားနိုင်ငံတခုနဲ့ပြိုင်နေလို့ဖြစ်တာမဟုတ်ဘူးဒါကိုအတွင်းထဲမှာဖြစ်နေတဲ့ပြဿနာဆိုတော့ဒီကိစ္စမပြီးမချင်းဘယ်လိုမှတိုင်းပြည်မှာ creativity ရောဒီ STEM နဲ့ပတ်သက်တဲ့ဥစ္စာရောတိုးတက်လာမှာမဟုတ်ဘူးတိုင်းပြည်ကလူတွေထွက်ပဲပြေးကျင်တော့မှာ you know ဟုတ်တယ် this is just too hot for me ညံပူတယ်မနေချင်တော့ Tosu Kika obviously is not good for my people, but it is still a space for innovation. Still some liberal spaces for young people. Liberal space good Mara Facebook my like low in pan as Pam the incentive got the the draconian ဟိုလူတွေအတွက်အရန်ကြောက်ဖို့ကောင်းတယ် you know ငါဒါလိုက်လို့လိုက်အများငါ့ကိုဖမ်းမလားပေါ့နော်ငါဒါ that's not good for creativity မကောင်းဆိုတော့မြန်မာနိုင်ငံက STEM ကတော့ရှေ့ကျွန်တော်တိတ်မတင်ဘူးကျွန်တော်လာပြီးလုပ်ချင်တဲ့ project တွေအများကြီးရှိတယ်လာပြီးလုပ်ချင် project တွေအများကြီးရှိတယ်ဒါပေမဲ့I don't think that's possible for now ခုတော့လုံးဝလုပ်လို့အဆင်ပြေမှာမထင်ဘူးဒီကIDB ကလေးတွေကို STEM ကိုစိတ်ဝင်စားအောင်လုပ်ပေးတာတို့နောက်ဆုံး Rohingya ကလေးတွေကိုပညာတက်လာအောင်လုပ်ပြအများကြီးပဲလုပ်လို့ရတယ်တိုင်းပြည်မှာတိုင်းပြည်ကတကယ်ဘာမှမဖြစ်သေးတဲ့နိုင်ငံပေါ့နော်ရှင်းပြရရင်တော့ရှက်ဖို့တော့ကောင်းတယ်ဘာမှဖြစ်သေးတဲ့နိုင်ငံဒီမှာမမီမီအောင် right I'm sorry if I get her name wrong but သူတို့ရှိတယ်တခြားလူတွေမြန်မာတွေအများကြီးရှိတယ် right တကယ် talented မြန်မာတွေအများကြီးရှိတယ်သူတို့လည်းပြန်လာခြင်းပါပဲပြန်လာပြီးလုပ်ချင်ပါပဲကျွန်တော်စဉ်းစားမိတာတခုရှိရပါတော့ I don't know if that ကျွန်တော်ဒီ9လလောက်10လလောက်ရင်တော့ကျွန်တော် NASA နဲ့ပတ်သက်ပြီး contract တခုရတယ်ကျွန်တော်တို့ကြောင်းကနေပတ်သက်ပြီးတော့ပေါ့ဆိုတော့ကျွန်တော်အခုArtemis မှာပါတယ်ကျွန်တော်တို့ကြောင်းကနေ satellite တခုထည့်တယ်အဲ့ satellite ကကျွန်တော်အဲ့ statistical ဒီ raw statistical analysis ကျွန်တော်လုပ်တာပေါ့အဲ့တော့ NASA နဲ့ directly affiliated ပုံစံမျိုးဖြစ်တယ်ဖြစ်တော့ကျွန်တော်အရင်စိတ်ထဲကဝမ်းသာတယ်နောက်တစ်ခုကျွန်တော်ဗာစဉ်းစားမိလဲဆိုတော့အကဲငါတို့နိုင်ငံမှာဒီလို program တွေရှိခဲ့ရင်ကျွန်တော်10 week ကွာအောင် pick up မှာမဟုတ်ဘူး because of my race and my religion right obviously I don't believe in any religious crap it's 10 week ကွာအောင် pick up မှာမဟုတ်ဘူးဘာလို့ဆိုကျွန်တော်ရဲ့ race ကအရင်ဆုံးဒီ factor ကြီးကအရင်သူတို့အတွက်အရေးကြီးရပါတော့ not for me but သူတို့အတွက်အရင်အရေးကြီးရတာ skin color of a person what they believe in their private home so disparity ကတော့အများကြီးရှိရပါတော့ဒီအနောက်နိုင်ငံတွေနဲ့ရှင်းလိုက်ရင် of course ကျွန်တော်ထင်ရ in time ဒီအခုရှိနေတဲ့မကောင်းဆိုးအဆိုးရကြီးထွက်သွားရင်တော့အကုန်တော့အဆင်ပြေသွားလိမ့်မယ်တော့ထင်တယ် I think people yearn for good stuff you know yes that's why people are yearning for good stuff အဲ့တော့ဟိုYouTube platform နဲ့အခုဒီမှာတော်တော်များများသုံးလာတယ်ဗောနော်ဒါကောင်းတယ်ပြောရမှာဆိုးတယ်ပြောရမှာဒီ revolution ဒီတော်နိုင်ရေးကြောင့်လူတွေလည်း YouTube ပို့သုံးလာတယ်ဗောနော်click to donate တို့သူတို့ရဲ့ဟိုတွန်းအားတွေကြောင့်လူတွေတော်တော်များများ YouTube ကိုသုံးလာကြတယ်ဗောနော်အရင်ကထပ်ပို့ပြီးတော့အများကြီးကိုပို့သုံးလာကြတယ်အဲ့တော့ဟို YouTube မှာပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်ဒီဟိုမြန်မာပြည်ထဲမှာမဟုတ်ဘဲနဲ့နိုင်ငံခြားမှာရောက်နေနိုင်ငံခြားဆိုတော့ US ပဲဖြစ် whatever country အဲ့လိုမျိုးပေါ့နော်တကယ် talented people တွေကိုကိုမင်းစော်လည်းတည်ရတဲ့လူတွေရှိမှာပဲတဆင့်တည်ရတဲ့လူတွေရှိမှာအဲ့လိုမျိုးပေါ့အဲ့လိုလူတွေကဒီလိုမျိုးtalk show လေးပဲဖြစ် podcast လေးပဲဖြစ်ခုနပြောခဲ့အဲ့လိုမျိုးပေါ့နော်တကယ်ဟို science ကို communicate လုပ်နိုင်politics မပါဘူးဗျာ politics နဲ့ပတ်သက်ပြီးတော့အခုဟာ social ဘိုင်းပေါ့နော် political ဘိုင်း social ဘိုင်းကတော့လုပ်နေတဲ့လူတွေအများကြီးရှိတယ်ကောင်းတယ်လုပ်တယ်ဒါပေမဲ့ဒီ science and technology ဘိုင်းမှာအားနေတယ်ပေါ့နော်ဟုတ်တယ်ကိုဆွေးရပြောမှန်းတယ်ဟုတ်တယ်မရှိတလောက်ပဲအားနေဆိုတော့လုံးဝမရှိရပါဟုတ်တယ်လာကျွန်တော်ဒီလားစဉ်းစားကြည့်လိုက်ပါကျွန်တော် of course it's very interesting yeah it's also a good idea လူငယ်တွေအများကြီးနားထောင်မယ်တော့ထင်တယ် yeah ဟုတ်တယ်အဲ့လိုမျိုးပေါ့ဘာပဲဖြစ်ဟို YouTube မှာဆိုရင်ရှိတယ်အဲ့လို veritasium တို့ဘာလို့လိုမျိုးဆိုလဲ very interesting ပေါ့နော်ကျွန်တော်ကြီးခဲ့တဲ့ channel တွေအရေးကြိုက်တယ်ဆိုတော့အရေးကြတယ် veritasium အဲ့လိုမျိုးပေါ့နော်တရားသူဆိုရင်ဒီ infinity တွေမတူတဲ့ different infinities တွေအကြောင်းလေးကိုသူရှင်းပြတာတို့အပြီး electricity အဲ့လိုမျိုးတွေပေါ့နော် it's very interesting and very ဟို educating နဲ့ဒါဖြစ်တယ်ပေါ့နော်ဟုတ်တယ်ကျွန်တော်တို့ကိုဆိုရတဲ့ခေတ်တုန်းက YouTube က
နိုင်ငံပြင်ကိုတိတ်ထွက်လို့မရသေးတော့ငယ်သေးရဲ့ဒီမှာကျွန်တော်တို့ YouTube က outlet ပုံစံမျိုးဖြစ်သွားတယ်ထင်တယ်ငယ်ငယ်တော့အခုကအဲ့လိုပြန်ပိုတောင်ဖြစ်လာပြီပြန်ဖြစ်လာပြီเนาะပြန်ဖြစ်လာပြီဟုတ်တယ်ကျွန်တော်တို့ခေတ်တုန်းကဆိုရင် history တို့ဘာလို့သိချင်လဲဆို crash course ရှိတယ်ဟုတ်တယ် brother တို့ဘာလို့သူ science သိချင်တယ်ဆိုရင် veritasium vsauce ပြီးတော့vsauce ကတော့ quirky weird stuff ဟုတ်တယ် veritasium ပြီးရင်နောက်ပိုင်းထွက်လာ3 blue 1 brown ဆိုတဲ့သင်္ချာ channel ကျွန်တော်ကြည့်တယ်အရင်တော့ Khan Academy တဲ့အရင်တော့ Khan Academy က obviously သူတို့မြန်မာပြည်မှာတော့ပွဲလုပ်တာကျွန်တော် volunteer သွားလုပ်သေးတယ်translate သွားလာပါလားမသိ yeah that Khan Academy is very good project a very extremely awesome project ကျွန်တော်တို့ translation တွေပါတယ်လုပ်ပြီးတယ် yeah which is all necessary again အခုအကုန်ပြန်လို့လာပြီပေါ့နော်မြင်တော့ဆိုရင် startup funding တွေပါ capital တွေပါတော့သူတို့လုပ်တယ်ဖန်တီးရတော့ပါတော့အခုကတော့အဲ့လိုမျိုး project လုပ်ဖို့အခြေအနေတော့မရှိတော့ဘူးထင်တယ်အကုန်လုံးကထွက်ပြေးလူရထွက်ပြေးဆိုရစားဝင်နေရေးပေါ့အဓိကအဲ့လိုဖြစ်သွားတယ်နော် yeah ဟုတ်တယ်တမ်းပြတော့ it's in very dire state စားဝင်နေလူတွေကဒါတွေ worry လုပ်နေရင် creativity မရှိတော့ဘူး you know it's not good as I'm a creative space or creative thinking creative space hunger and we come from general comfortableness right ease of mind of our machine stand over desperation and low it's very traumatic it's very bad data is in we load there funding going on load there environment comfortable fit so it produce good results you know so ကျွန်တော်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ဒီလိုမျိုးပေါ့နော်လေးလာမယ်ဆိုရင်ကြာတော့လေအကုန်လုံးကအင်္ဂလိပ်လိုပေါ့နော်အဲ့တော့အင်္ဂလိပ်လိုဟိုလက်လန်းမမိတဲ့လူတွေပါဒီလိုမျိုးပေါ့နော်ဒီလိုမျိုးကိုမင်းစော်တို့လိုအဲ့လိုမျိုးလူတွေကနေပြန်ပြီးတော့ဒီလိုမျိုးနားပြော talk show တွေပဲ podcast တွေပဲအဲ့လိုမျိုးကနေသူတို့တခုခုရတယ်โอเคလမ်းစာတွေတွေ့အဲ့လိုမျိုးလေးတွေပေါ့နော်ဒီအဓိကတော့ဟိုဒီ science and technology အကြောင်းကိုဘယ်လိုဒီမှာ communicator မရှိဘူးပေါ့နော်အဲ့ဒီ communicator အဲ့လိုမျိုးအဲ့ဒီ space တွေတခုကိုဒီမှာအခုပေါ့နော်ကြုံတော့တခါရဲတိုက်တွန်းတာပေါ့နော်ကိုကျွန်တော်လမ်းမီရဲ့လူထဲမှာလည်းဒီလိုမျိုးကကိုမင်းဆိုအနီးဆက်ဆုံးဆိုတော့အဲ့နဲ့ပြောကြည့်အောင်မယ်ပေါ့yeah ကျွန်တော် I'll give it a very good thought ကျွန်တော်ကိုစိုးရပြောလို့တေချာစဉ်းစားပြီးကျွန်တော်လှုပ်တင်တယ်ဆိုတော့ကျွန်တော်လူတချို့နဲ့လည်းဆက်သွယ်လာမယ်ကိုစိုးရလည်းလာခဲ့ podcast တွေပါလည်းဖြစ်တယ်ဆိုရင်ကျွန်တော်တေချာစဉ်းစားလာပါပေါ့ကျွန်တော်ကရှောက်မေးမှသိကျင်တာရယ်အဲ့လိုမျိုးလူတွေနဲ့တွေ့ရရင်ကျွန်တော်ကတော့ဟိုမေးမှာပေါ့နော်အဲ့တော့yeah so ဒီဟာတော့ဟိုပါပေါ့နော်so အခုဆက်ပြီးပြောချင်တာကတော့ကျွန်တော်တို့နိုင်ငံရောဘာဖြစ်မယ်ထင်လဲပေါ့အမေရိကမှာရောကျွန်တော်လည်းကိုမင်းစော်နားလည်နည်းနည်းရှင်းပြပါအောင်နောက်ဆုံးဒီ Burma Act ထဲမှာပါတာသူကnon lethal ဟို support ပဲပေးမှာဘယ်လိုလဲဟို medical support ပဲပေးမယ်ဆိုတဲ့ပုံစံမျိုးပဲပါတာဟုတ်တယ်မလားso Burma Act ကိုလုပ်တဲ့လူတချို့နဲ့တော့ကျွန်တော်ဒီဟိုဒီ Burma Act ကိုရှေ့အောင်တုံးပိုးတဲ့လူတွေကို LS ဆိုပါတော့ဆိုရပေါ့ကံမှာသူတို့လောက်ကြတယ်ပြီးတော့ကျွန်တော်နဲ့ရင်တော့လုပ်ပြီးရဖွဲ့စီ GM for MD ဆိုတာသူတို့လောက်ကြတယ်ပေါ့နော်အဓိကတော့ဟုတ်တယ်သူတို့ non ကျွန်တော်ကြည့်နေရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်သိကောင်းနေမထည့်တာလို့ yeah sanction ချတယ် sanction က incremental sanction လာမှာပေါ့နော်ဒီတစ်ခုချလိုက်ပြီဆိုတာနဲ့နောက်တခြားဥစ္စာတွေလည်းသူတို့ထပ်ချလို့ရသွားတာပေါ့နော် at least legal incentive လည်းရှိသွားကျွန်တော်နားလဲတလောက်ပေါ့နော်ဒီ MOGE အဓိကတော့ MOGE ကိုကင်စေချင်တာ Burma Act ကဒါပေမဲ့ gas company ကမရှိတော့ပေမဲ့ကျွန်တော်အခုသိတော့ PTT တို့ဘာတို့က revenue အမှရှိ PTT တို့ဘာတို့ revenue တွေအကုန်လုံး expense တွေဘာ deposit လုပ်ရင်American company ကပြန်ပတ်ဆိုင်ရတယ်လို့ကြားတယ် I don't know how true that is but မနေ့ကကျွန်တော်မှဖတ်လိုက်တာဒီလာမှဖတ်လိုက်တာဆိုတော့ဒါဒီအဓိကတော့ဒီဟိုအစိုးရမှာရှိတဲ့ funding mechanism တွေအကုန်လုံးကိုပိတ်ချင်တာပေါ့နော်ဒီ act ရဲ့သဘောတရားနောက်တစ်ခုကကြတော့ဗာလဲဆိုတော့မြန်မာပြည်နဲ့ပတ်သက်ပြီးတော့စီးပွားရေး incentive မရှိတဲ့အခါကျရင်မြန်မာပြည်ကလည်း desperate ဖြစ်ပြီးတော့ AU ရှိနေတက်မတော်ကပဲမြန်မာပြည်နည်းနည်းပြန်ပြောင်းလာခြင်းမှာ reform အသွင်ပြောင်းမပြောင်းလို့ဆိုရင်သူတို့ဟိုဘက်ကနေပြီးတော့ဟို rebel အဖွဲ့တိုက်နေတာနဲ့ pressure နဲ့ပေါင်းလိုက်ပြီးဆိုရင်သူတို့ crumble ဖြစ်သွားမလားဆိုတဲ့စိတ်နဲ့လောက်တာပေါ့နော်ဒီကတော့effective ဖြစ်လားမဖြစ်လားဆိုတာတော့ we'll have to see မြန်မာပြည်ကိုအရင်တော့လည်း sanction တွေတော့ချပြီးတယ်
sanction ကို survive လုပ်ခဲ့တယ်ဆိုတော့နိုင်ငံလို့တော့ပြောလို့ရတယ် it's ဟုတ်တယ် very insulated ပေါ့နော်ပြီးရင် Russia နဲ့ China ကလည်း anti American ကာလကိုရောက်နေတဲ့အချိန်ဆိုတော့အကုန်လုံးက competition အရင်ပြင်းနေတဲ့အချိန်ဆိုတော့မြန်မာပြည်ကိုကူညီဖို့အတွက် incentive ကပိုများလာတယ်သူတို့မှလည်း policy ကမနေ့ကတော့ American ကပြောတယ်ဟို American China ကနေပြီးတော့တရုတ်တို့ Russia ကနေလာပြီးမြန်မာပြည်မှာစစ်စခန်းဆောက်မှာသူတို့စိုးရိမ်နေဆိုပြီးတော့ပြောတယ် but it's very hard to see where this politics go in regards to Burma. America non-lethal support ပေးရဆိုတာလေကျွန်တော်တို့နိုင်ငံကGeneva Convention မဟုတ်ဘူး Geneva Suggestion ပုံစံဖြစ်နေတယ်ဘယ်ဘက်ကပဲလက်နက်ရရတခုမှ rule ကို follow လုပ်ပြီးတော့တိုက်တယ်ဆိုတာနည်းနည်း it doesn't exist in our recent memory. Yeah, so American လည်းသူတို့လက်နက်တွေပါပေးရဆိုရင် of course they have funded so many bad people American bad people တွေအများကြီး funded ဒါပေမဲ့အခုနောက်ပိုင်း Afghanistan ပြီးတော့နောက်ပိုင်းမှာသူတို့က endpoint control ပေါ့နော်ဒီနောက်မှာလက်နက်ပေးပြီးတော့ဘာဖြစ်လဲဆိုတာနည်းနည်းပိုကြည့်လာကြတယ် yes they are trying to look into it နည်းနည်း policy shift လည်းနည်းနည်းရှိလာ Congress မှာအော်ဒီ State Department level မှာဒါတွေလုပ်တဲ့အချိန်မှာဆိုတော့မြန်မာပြည်ကနည်းနည်းအဲ့ဒီကာလနဲ့တိုးသွားတာပေါ့နော် lethal weapon non lethal weapon မပေးဘူးဆိုတာလည်းကျွန်တော်ထင်ရနောက်တစ်ခုပါလဲဆိုတော့ PDF ဆိုပါတော့ decentralized ဖြစ်တာเนาะဟိုတစ်ခွက်တစ်ခွက်တစ်ဖွဲ့ကလှုပ်လိုက်ရင်နောက်တစ်ဖွဲ့က accountable မဖြစ်ဘူးလို့ပုံစံဖြစ်နေဆိုတော့သူတို့လည်းနည်းနည်းကြောက်တယ်လည်းထင်တယ်နောက်တစ်ခု Rohingya ကိစ္စလည်းရန် blogger ပုံစံမျိုးနဲ့ဖြစ်နေ such a blocker for everything this is coming from someone who really empathetic towards not that they need my empathy yeah but yeah Rohingya ကိစ္စကဘာဖြစ်လဲဆိုတော့အဲ့ကိစ္စမြန်မာပြည်မှာတော့တိတ်ပြီးတော့ပြောရဲ passing thought အနေနဲ့ဖြစ်ပေမဲ့ genocide ဆိုတာသူတို့တိမှတ်ပြုလိုက်တဲ့အခါကျရင် it's a big thing like of course လူတွေ moral ခြေနှင်းပြပုံစံနဲ့ပြောလို့ရသွားတယ်တည်မလားနောက်ပိုင်းဆိုရင်ပတ်စံရိုဟင်ဂျာတွေကိုတန်း200 300တွေပေးတယ်အမေရိကန်ဒါမဲ့တခြားအဖွဲ့အစည်းတွေကရိုဟင်ဂျာကိစ္စနဲ့ဆိုပေးတယ်တခြားအဖွဲ့အစည်းတွေကဘာမှ funding မရတဲ့ပုံစံဖြစ်သွားတယ် but that's the moral hazard the moral consequence that we have to do ကျွန်တော်တို့ deal with our moral consequence တွေပေါ့နော် but we have to deal with it သူများလူမျိုးဒုက္ခပေးပြီးသားနော် of course that's inevitable ဒါရအစတွေကလာမယ်လို့တော့သိပြီးသားပဲလीနော်ဒီပုံစံအကန်ဆိုးဆုံးအချိန်မှာဒီလိုမျိုးထပ်ပြီးတော့ compound effect ဖြစ်လာမယ်လို့ဘယ်သူမှမထင်တာဘူးဆိုတော့ yeah အဲ့အရာတွေအကုန်လုံးပေါင်းလိုက်တော့ weapon supply လုပ်ဖို့ဆိုတာပြီးရင် China border နားမှာရှိတဲ့နိုင်ငံဖြစ်တဲ့အတွက် it's too risky ပေါ့နော် America directly funding people who are creating quote unquote instability ဆိုပြီးတော့တက်လိုက်ပြီဆိုရင်တရုတ်ကဆွဲရတော့ဖြစ်လာရင်အရင် messy ဖြစ်လာနိုင်တယ်ပေါ့နော် so that's why 8ကပေးရင်ပေးကောင်းပေးနိုင်တယ်ဒါပေမဲ့ leader funding ကြတော့နည်းတော့ဟုတ်ပါလည်းနည်းတော့ဆိုတော့ဟုတ်ပါဒါကတော့မှကျွန်တော်လည်းနားလေပါအဲ့ဒါတော့နားလေဟိုအဓိကတော့လေဘယ်လိုခေါ်တော့ကိုမင်းစောပြောလို့ပေါ့အခုဟိုတလောကလည်းတွေ့လိုက်မဝင်ကြကန့်မီးလောင်နေပေါ့နော်အဲ့တော့အခုချိန်မှာသတင်းတွေကတိတ်မသိရတော့ဘူးနော်ရိုဟင်ဂျာသတင်းကအခုဟာအကုန်လုံးကof course ဟိုဒီဒေါ်လာရေးဟာပဲဖြစ်နေတာဆိုတော့အဲ့ဘက်ကဘယ်လိုနေလဲအခုရခိုင်ဘက်မှာဒီရိုဟင်ဂျာအရေးကိစ္စကိုဘယ်လောက်ဘာဆက်ဖြစ်နေတယ်လဲပေါ့ because there's no like news about it yeah မင်းကတော့တခုတွေ့တယ် Chinese Chinese တွေက repatriate လုပ်ပေးမယ်ဆိုပြီးတော့ပြောတယ်ဟုတ်စားတွေ့တယ် but Rohingya လူမျိုးတွေကI don't know how your Rohingya demographic is, but of course they shouldn't accept it. I mean, repatriation, these circumstances, they might repatriate like it's dire, right? It's not really that going on your so we know how it is. Like shelter near condition, near the get stupid condition around so blue we survive not military dictatorship Muslim so it's not good. Of course ဒါပေမဲ့ Bangladesh မှာပါ legal status ရှိလဲဆိုတော့ course ဘယ်မှာကိုဆိုရမြင်တဲ့အတိုင်းပဲမီးလောင်လိုက် Bangladesh နိုင်ငံသားရဒါတော့ကိုဆိုရတိလာမသိပါဘူး Bangladesh နိုင်ငံသားရညကြရင်လာပြီးတော့ camp နဲ့ဝင်မတိန်ချင်းနဲ့ပြီးရင်ထွက်ပြီး they don't consider Rohingya people their people so of course they will do whatever they want you know ဒါပြီးတော့အစိုးရ local enforcement နဲ့မရှိဘူး local authority ကဒုံနဲ့ရိုက်တာ Rohingya တွေအဲ့လိုမျိုးဆန္ဒပြရင်တော့ဒုံနဲ့ရိုက်တယ် American တန်မတ်တို့ဘာလို့လာရင်လဲပေးမတွေ့ဟိုတဲ့ထဲဒီလိုဒီတဲ့ထဲဟိုကောင်းကောင်းဒီတဲ့ဖွက်ဆိုတော့ပြောမှာမလို့ဒါပေမဲ့
သူတို့နိုင်ငံကခေါ်ထားတာတော့ကျေးဇူးတင်ရမယ်ဒါရှင်းပြောရင်တော့ဘာဖြစ်လို့လဲဆိုတော့သူတို့လူမျိုးလည်းမဟုတ်ဘူး that's what they believe that's not our people but we are hosting them အဲကြောင့်မလို့သူတို့အဝေးနိုင်ဆုံးနေရာမှာတတ်ထားတယ် inhumane တော့ဖြစ်တယ် Pasan Cha တို့ဘာလို့ဆိုတော့ကျွန်းနေဆောက်ပြီးတော့တတ်ထားတာ typhoon အရန် cyclone အရန်ဟိုဖြစ်တဲ့နေရာမှာsusceptible ဖြစ်တဲ့နေရာမှာသူတို့သွားပြီးတော့ထားတယ်ဆိုတော့ obviously Rohingya people are not in a good shape ပြီး camp ထဲမှာကြတော့ poverty ဖြစ်လာတယ် poverty ဖြစ်ရင် violence ကပါလာပြီနောက်ဆက်ကျ Rohingya ရတယောက်နဲ့တယောက်လဲ gang တွေဖွဲ့ပြီးရိုက်တာတို့ဘာလို့လုပ်ကြတယ်ပြီးရင် terrorism level အထိရောက်လာတယ်တရားမှာ of course the pockets of insulated mafia ပေါ့နော်ဆိုတော့ religious factor ရလဲပါနေတော့ it's not a good outlook camp ထဲမှာတယောက်နဲ့တယောက်ရိုက်တာ camp ထဲမှာ Rohingya Korean တချို့ violence လုပ်ခံရတယ်ပြောတယ် like newly converted Rohingya Christians သူတို့ဟိုဘက်ကof course poverty create a lot of things you know so ပြောစရာတော့မလိုဘူးပေါ့နော်ပြီးရင် clean water မရှိတဲ့ဥစ္စာဒီ rainy season မှာ clean water မရှိတဲ့ဥစ္စာသူတို့တော့ပြဿနာ sanitation တွေချာ Muslim တွေဆိုတော့တယောက်၅ချိန်ဖျားရှိခိုးတယ်ရှိခိုးတိုင်းမျက်နှာတို့ခြေထောက်တို့တန်ရှင်းရေးအတွက်ရေလိုတယ်ဒါပေမဲ့တောက်ဖို့တော့ရေမရှိတဲ့အခါကျတော့သူတို့က they can't pray you know so that's obviously an issue ဘယ်လောက်ပဲ mitigate လုပ်ကိုယ်နိုင်ငံကို data ကို safely ပြန်မရောက်လာမချင်းတော့ဘယ်လိုမှပြန်ပြီးတော့ဟိုဖြစ်တော့မှာမဟုတ်ဘူး data အကောင့်တော့ပြန်ရောက်လာပြီဆိုရင်တော့မှ2019 2018ဒီသူတို့ရှီကကျွန်တော်တို့တရားမဝင်ယူခဲ့တဲ့လယ်မြေတွေကိုပြန်တောင်းတော့မှာသူတို့ကဆိုတော့လယ်မြေအများစုဘာညာလုပ်တယ်ဟို farming လုပ်တယ် fishing လုပ်တယ်ဒါအကုန် Rohingya တွေလုပ်တာအများကြီးရှိတယ်ဆိုတော့အဲ့ဒါတွေပြန်တောင်း reparation တွေဘာလို့ပြန်တောင်းတဲ့အချိန်ကျရင်ကိုစိုးရလည်းတွေ့လိမ့်မယ် Burmese society ရဲ့ reaction ကလုံးဝကောင်းမှာမဟုတ်ဘူးဘာလို့လဲဆိုတော့ဟာကလာရငါတို့နိုင်ငံ sorry excuse me but ဒီလူမျိုးတွေကငါတို့နိုင်ငံကိုလာပြီးတော့ပြန်ပြီးတော့နေမြေပြန်တောင်းတယ်ဘာသဘောလဲပေါ့ပေးလာဟာတော့ကြည့်ဟာလေနော်ဒါပေါ့နော်ဟိုစိတ်တကယ်တော့ကျွန်တော်ပြောချင်တာမြန်မာလူမျိုးဆိုတာဒီကလားနဲ့တရုတ်နဲ့ပေါင်းပြီးဖြစ်တာရပဲဟိုပြောရမယ်ဆိုရင်လေဟိုကျွန်တော်တို့ဟို national ကျွန်တော်တို့ပွဲမင်းကပွဲတက်အနေနဲ့ဝင်နေတဲ့ဟိုပစိုးနဲ့တိုက်ပုံဆိုတာအောက်ကပစိုးဆိုတာဒါအိန္ဒိယလာအပေါ်ကလေကတုံးတို့တိုက်ပုံတို့ဆိုတာတရုတ်ပြည်ကလာတဲ့ဟာဟုတ်တယ် influence တွေဟုတ်တယ်သိရမလားအဲ့ဒါကိုဘာတို့ဘယင်းတွေမှာဟိန္ဒူနာမည်ရောရှိရတယ် right ဘာလို့ why so serious ပေါ့သိရမလားမြို့ဝင်နေတဲ့ပစိုးတော်မှာဒါခုနပြောရဲ့ကလာကပြည်ကလာတာပဲကလာလာမင်းစားနေတဲ့အာလူးဆိုတဲ့နာမည်ရတယ်ကလာနာမည်ပဲexactly I don't know ကျွန်တော်ကိုရလည်းကြုံခဲ့ရမှာကျွန်တော်လည်းကြုံခဲ့ရတယ်ဘာလဲဆိုတော့မြန်မာပြည်မှာဒီ concept ကတခုတနေရာတည်းကလာမှာမဟုတ်ဘူး colorism ပေါ့နော်အသားမဲမကြိုက်တဲ့ပြဿနာပြီးသွားရင်နောက်ဆုံး nationalism ကအပြင်းသား nation အရင်တော့မရှိဘူးဟိုက20 30 40မှာတော့မတွေ့ရတဲ့ nationalism မျိုး pure blooded ဆိုတဲ့ concept Nazi တွေတုံးခဲ့တဲ့ eugenic concept we are pure blooded German you are Jews အဲ့လိုမျိုးပုံစံမျိုးညီမကြီးမှာဖြစ်တာငါတို့ကဗမာလူမျိုးအစ်စ်တရားခိုင်နှုန်းမှလူမျိုးနင်တို့ကကလာရောတယ်ပါဆိုတော့လူမျိုးဆိုတာအများနဲ့ပြောင်းလဲနေတဲ့အရာ27မိတာဟိုစစ်ခိုင်းရမယ်အကုန်လုံးအဲ့လူတွေကိုကျွန်တော်ရခိုင်တကယ်ချင်းနဲ့စစ်တာလေအကုန်လုံးဘင်္ဂါလီတို့ဘာလို့မာကာတွေပေါ်တယ်လေ of course like you live in the border like this is the most you live in the border because you have Bengali markers ကျွန်တော် article တစ်ခု share တော့တော်တော်ဆဲခံရတယ်ကျွန်တော် site ဖြစ်နေတဲ့အချိန်မှာတော့ Burmese are a bit Bengali ဆိုတဲ့ဟို genetic article တစ်ခု gene analysis လုပ်ထား article PCR analysis ဆိုတဲ့ကျွန်တော်ဝိုင်းဆဲကြ online မှာမင်းကပမာလူမျိုးကလာရတော့ကြတယ် Burmese are a bit Bengali you guys are from the same region Chittagong hill track ကနေလာတဲ့လူဘာမှရခိုင်တွေဘယ်လောက်ထိအခုထိဘင်္ဂလားဒေ့ရှ်မှာရှိလဲ you know ဘင်္ဂလားဒေ့ရှ်မှာအခုရခိုင်လူမျိုးတွေအများကြီးရှိတယ်ဘင်္ဂါလီစကားပြောတဲ့လူတွေမြန်မာလူမျိုးတွေဆိုရင်ပြောတဲ့စကားကရခိုင်စကားကိုသူတို့ accent နဲ့သူတို့ပြောတယ်ရေးတဲ့စာဘင်္ဂါလီကိုရေးတယ် they feel like they are superior because they write Bengali language which is a very literature language so မြန်မာဆိုမြန်မာတိုင်းရင်းသားတွေချက်မာလူမျိုးရဲ့မြန်မာတိုင်းရင်းသားတွေ they write Bengali language what are you guys talking about of course we are Bengali စက်တာပေါ့ you know မဆက်လို့ဖြစ်မှာဒါပေမဲ့အဲ့ဘင်္ဂါလီလူမျိုးကဒီလောက်ထိစာပေတော်တဲ့လူမျိုးဒီလောက်ထိဟိုRabindranath Tagore ဘာလို့ဆိုတာအိန္ဒိယနိုင်ငံတော်ချင်းတို့ဘာလို့ရေးခဲ့ဒီလောက်ထိစာပေအရင် profession ဖြစ်တဲ့လူမျိုးကမြန်မာပြည်မှာဟို N word ပုံစံမျိုးဖြစ်သွားတယ်ဘင်္ဂါလီဘယ်လောက်ထိကျွန်တော်တို့
ကြုံတွေ့ခဲ့တာဘယ်လောက်ထိအံ့ဩဖို့ကောင်းလဲပေါ့နော်ဒီ social construct တွေကဘယ်လောက်ထိကြောက်ဖို့ကောင်းလဲလူမျိုးကြီးခွဲခြားတာတော့ဘင်္ဂါလီလို့ပြောခံလိုက်ရတယ်စိတ်ထဲမှာတစ်မျိုးဖြစ်တယ် อื became ม a bad word so yeah obviously nobody should be ashamed of their artificial markers like that. It's even if you have a different gene, it doesn't matter. That I'm not picking up, you know. Being nine more land claim get the the land go but do a claim sheet and sheet so obviously that history so everything is changing, everything is moving. It shouldn't be bugging anyone အဲ့ that လေ new people coming and even if new people come in and settle, you shouldn't be bugging anyone. Come on. It will create very good economical structure if we have more people. ခုက50တန်းဖြစ်သွားတယ်အခုဟို census မှာတော့ဘယ်လောက်ထိရင်ချိုးဖို့ကောင်းလဲrefugee ထွက်ပြေးတာနဲ့တိုင်းသားတွေထွက်ပြေးတာနဲ့ဆိုတော့ it's not a good thing မြန်မာပြည်မှာ ideological revolution တခုတော့လိုတယ်ပေါ့နော် communist revolution ပေါ့နော် ideological revolution တခုတော့လိုတယ်အဲ့လိုမျိုး intellectual revolution ပုံစံမျိုးပေါ့နော် အေး yeah ပေါ့ yeah ဒါတွေ yes differently မြင်အောင်လုပ်ပေးရမယ်အဲ့အကြောင်းမို့အဲ့အကြောင်းမို့လေဒီလိုမျိုးဒီအဲ့ဒီလိုအစွဲတွေကိုချွတ်ဖို့ချွတ်နိုင်တာအဲ science ပဲရှိမယ်အဲ့လိုမြင်တယ် exactly doesn't matter like ကျွန်တော်တို့ပြင်ဒါရအသစ်တင်ယူနေရတယ်မဟုတ်ဘူးနာဇီဂျာမနီတို့ဘာမှလည်းအရင်ကလို့ဖြစ်ပြီးသွားပြီကိုဆိုရ Holocaust DC တို့ဘာလို့လာရင် obviously ကိုဆိုရ American လာကျွန်တော်လာတွေ့မှာပေါ့ DC တို့ဘာလို့လာရင် DC မှာ Holocaust Museum ဆိုတာလုပ်ထားတယ်လုပ်ထားရင်သူကအပေါ်ဆုံးတတိယထပ်လာကျွန်တော်ထားလာပြီသူပို့လိုက်တယ်ဒလိကနဲ့မတွားခင်မှာသူက victim တယောက်ရဲ့လက်မှတ်ကိုပေးတယ်သူရဲ့ history ပေါ့နော် profile အဲ့ဆို Jew တွေ Nazi Germany က Jew တွေဘယ်လို treat လုပ်ခံလဲရေးတာအပေါ်မှာကိုဆိုရဖတ်လာပြီဆိုရင်အပေါ်ကနေဖတ်တည်ရင်ဒုတိယအထက်ကိုဒလိကနဲ့ဆင်ဖတ်ပြန်ဆင်အဲ့လိုမျိုးပေါ့နော်ဒီမှာအကုန်ရှိတယ် Nazi Germany ကတုံးတဲ့ယထာတွေ camp တွေပြီးရင်သူတို့တည်သွားတဲ့ victim တွေရဲ့ဖက်နှက်တွေအစားအကုန်ထားရတယ်လူတွေကို traumatize လုပ်လိုက်တာပေါ့နော် nationalism is not good on hindsight it's create bad things that တကယ်အဲ့ဒါဖတ်လိုက်ပြီဆိုရင်ကိုဆိုကညီမကြီးမှာဘာဖြစ်သွားလဲဆိုတော့တကယ်ကို relate ဖြစ်တယ်ဥမာညီမကြီးမှာအဲ့ဒီရိုဟင်ဂျာအရေးဖြစ်တဲ့ပုံဟိုဟာတုန်းကတုံးတဲ့မုတ်စိတ်နဲ့အုတ်ထုတ်ဆောင်လာတဲ့ပုံတွေပါဆိုရင်အဲ့ဒါ that's not even edited ဒါနာဇီဂျာမနီမှာဂျူးတွေကိုတုံးခဲ့တဲ့ပုံအုတ်ထုတ်နဲ့မုတ်စိတ်နဲ့ပုံယူပြီးတော့တခါတည်းကတ်လုပ်ပြီးညီမကြီးမှာပြန်တုံးတာဆိုတော့ညီမကြီးမှာ propaganda အစိုးရကဘယ်လိုလုပ်လဲဆိုတာအပေါ်ကနေဖတ်အကုန်ညီမကြီးနဲ့ correlate ဖြစ်တယ်အောက်ဆုံးထက်ရောက်သွားရင် Western Center ဆိုပြီး Rohingya တွေအတွက်တီးတန့် center တခုလုပ်ပေးတာ Holocaust Museum မှာဘယ်လောက်ထိရှက်ဖို့ကောင်းလဲဆိုတာသူများနိုင်ငံမှာ Holocaust Museum ဆိုတာလူတိုင်းလာတယ် and we have our own space in it အဲ့ဒါဝင်လာပြီဆို Rohingya တွေအကြောင်းတခန်းတက်လုပ်ထားတယ် the new day maybe some people may feel proud about it yeah တချို့လူတွေကတော့ဂုဏ်ယူနေပါပေါ့ go you yeah အဲ့ဟာတာတော့ရှိတယ်လေ like anti semite တွေထွက်လာပြီဆိုရင် Holocaust Museum ကိုပို့တာ what are you guys doing အရန်ပျော်နေမှာ yeah yeah exactly it is yeah it might be empowering to some people yes it is အဲ့လိုပေါ့တချို့လူတွေကတော့ငါတို့ဂုံပြုတ်နေတယ်လို့ပဲထင်တယ် computer ပေါ့ကြည်ရငါတို့ကလားတုတ်တွေလုံးလိုက်တာပေါ့တကယ်ကိုပြောတဲ့လူလဲကျွန်တော်တွေ့ပြီးတဲ့နိုင်ငံရေး space မှာငါဒီ9သိန်းကိုလူ9သိန်းကို3ရက်နဲ့မောင်းထုတ်နိုင်တယ်ဆိုတာနည်းနည်းရေချင်းလာပါညာ like that like what that's genocide you are displacing sir like what the hell Polish Jew တွေကို Auschwitz ကို deport လုပ်တယ်9သိန်း move မလုပ်နိုင်ဘူး they did Rohingya 9သိန်းထွက်ပြေးသွားတာ3ရက်4ရက်ထဲမှာ extremely mischievous how they did it but of course လူရတေးရမှာကြောင်တော့ထွက်ပြေးတာပဲမေးပြေးလာစားမှာပြီးတော့ထွက်ပြေး but extremely embarrassing yes ရှက်ဖို့ကောင်းတယ်ကျွန်တော်က Muslim background ရခိုင်ပြည်လာတော့ဒီလောက်ရှက်တယ် command တွေပါပြောစရာမလိုဘူးထားလိုက်တယ်အရင်ရှက်တယ်ကျွန်တော်အဲ့ဒါတွေ့ but တကယ် well sense ပမာတယောက်ကတွေ့ရင်ဘယ်လောက်ရှက်မလဲပေါ့နော် because it's embarrassing yeah unless they like that ဟုတ်တယ်အဲ့တော့ဒီဟာပါပဲကျွန်တော်တို့နိုင်ငံတဖြည်းဖြည်းနဲ့အဲ့လိုမျိုးပေါ့ခုနကျွန်တော်ပြောတဲ့ဟာလေးတဲ့ကိုမင်းစောလုံနိုင်ရင်လည်းကောင်းဒါမှမဟုတ်ကိုမင်းစောအဲ့ idea ကိုတခြားပို့ပြီးတော့ပို့ပြီးတော့ suitable ဖြစ်မယ်ထင်တဲ့လူကိုencourage လုပ်ချင်တယ်ဆိုရဲရတယ်အဲ့လိုမျိုးပေါ့နော်အဲ့လိုရှိတာရင်ကောင်းတာပေါ့နော်အခုခေတ်ကဘာပြောလူတိုင်းတော်တော်များများကတော့ဒီYouTube တို့ဘာတို့ဟာဖြစ်လာတယ်ပေါ့နော်အဲ့တော့အဲ့ဒါလေးတော့
ဒါထပ်ပြီးတော့ encourage လုပ်တာပေါ့နော်ပြီးတော့အဲ့ဒါကျွန်တော်သိချာဒီ yeah politics ကတော့ဘယ်လိုပြောမလဲဘာဖြစ်လာမလဲမသိဘူးပေါ့နော်ကျွန်တော်နိုင်ငံကဘာမှန်းကိုမသိတာပေါ့နော်ဒီတိုင်းပဲဟုတ်တယ်ဟိုဒီတချို့တွေဆိုရင်လည်းနေသားကြွားကြပြီပေါ့နော်တချို့တွေဆိုရင်မြင်ရအဲ့လိုမျိုးပေါ့နော်အခုကတကြံလဲနီးလာပြီဆိုတော့တချို့တွေဆိုရင်ပျော်ကြမယ်ဗျပျော်ဖို့စီစဉ်စီစဉ်နေရတယ်တွေ့ရတယ်တငယ်ချင်းတွေထဲမှာဘာရောပေါ့နော်အကုန်ဆုံးပါပဲဒါကတော့ဘယ်သူမှအပြစ်မတင်ပါဘူးဒါလူဆိုတာ ဟုတ်ဆုံးမှန် of 100% course nobody ဒီဟာကြီးကိုစဉ်းစားပြီးတစ်ချိန်လုံးတော့ဘယ်သူမှစိတ်ညစ်ပြီးတော့မလုံဟုတ်နိုင်ဒါလူတိုင်းလည်းလုံနိုင်တာမဟုတ်ဘူးပေါ့နော်ဟုတ်တယ်ကိုယ်လည်းမဟုတ်တယ်လုံနိုင်ပါဘူးအများနဲ့အချိန်တိုင်းဟုတ်တယ်မလားမှန်တယ်ကိုယ်လည်းဒီလိုပါပဲဒါပေမဲ့အာအဲ့လိုပဲပေါ့နော်တခါတည်းကစိတ်ထဲမှာဖြစ်မြောသူတွေကဒါကြီးကိုမေ့သွားပြီလားဆိုရယ်ခံစားချက်တော့တခါတည်းလည်းဖြစ်တာပေါ့နော်ဒါပေမဲ့အာဘယ်လိုခေါ်မလဲ hate the game don't hate the player ပေါ့နော် yeah exactly ဟုတ်ပြီလူတွေပြည် of course like ဒါဒီဟာမြန်မာပြည်မှာဒီဟာကိုဆိုရပြောပုံလဲတွေ့တော့တွေ့ရတယ်ဟာလူတွေပြောပါရပါဆိုမကြိုက်ဘူး club သွားရပါဘူးကျွန်တော်တော့အဲ့လောက် issue မဟုတ်ဘူးအစားတည်းကဒီလူငယ်တွေပေါ်မှာ burden မရှိဘူး there's no burden on these young people to not go to clubs or not have fun that's on dinosaur bureaucrats အစားတည်းကပြဿနာမလို့ပါမှာသူတို့မလို့ပါမှာဒီလူငယ်တွေပေါ်မှာ in literal sense no burden yeah လူတွေပြောရဲဆိုပြီးရင်လူတရက်ကို1500ညီမငွေ1500ကိုမနှဲကုန်းယုံရှာနေရ2000 3000မနှဲကုန်းယုံရှာနေရလူတယောက်ကိုသွားပြီးတော့မင်းတကြံမလုပ်ပါနဲ့ဆို this bullshit you can't do that because not like he have to he needs to celebrate every person who is a working class or whatever if they have fun that's good on hindsight happiness is good ဘယ်သူမှwell လို့မဖြစ်နေတယ်တော်လိုင်းရေးကိစ္စပြောတဲ့အချိန်တိုင်းတော်လိုင်းပြောရမယ် mindset တည်တန့်ရှိတယ်ဒါပေမဲ့တော်လိုင်းလုပ်တဲ့အချိန်မှာတော့ဘယ်သူမှတည်ရမလားဒါမျိုးမလုပ်တော့ဒါပေမဲ့မပြောမရှိတယ် everybody should have that's good it's a good concept to have happiness you should have some form of sympathy even if you're not participate မလုပ်ဘူးဆိုရင်တော့ဖြစ်နေတဲ့လူတွေတနာရပါလို့ရှိရမယ်ဒါပေမဲ့တစ်ချိန်လုံးငိုနေကြမလို့ကျွန်တော်ဟိုကူဆေးအောင်မှာ LA မှာJohn of course my thoughts are there right it's stupid to expect people to like cry all day North Korea မှာပဲရှိရင်ရှိမယ် it's not yeah အဲ့လိုတော့မဖြစ်သေးဘူးလေတော့ yeah that is အဲ့ yeah အကြောင်းလို့ကိုမင်းတော့နောက်ဆုံးပေါ့ဝေါ်ကဘာကြီးရောခုနပြောဆိုကျွန်တော်တို့ AI ကဖြစ်လာမယ်ဘာကြီးဖြစ်လာလဲစဉ်းစားရတော့ကြာ nuclear war ဖြစ်သွားတယ်ဘယ်လိုလုပ် how close are we to nuclear war we are very close ယူကရိန်းကြောင့်ပြောပါတော့အဓိကဒီ unipolar ကျွန်တော်တို့ American ကတော့ unipolar war လို့ကျင်တာတယောက်တည်းဦးစီးကျင်တယ်တယောက်တည်းလုပ်ကျင်တယ် hegemony power တယောက်တည်းလုပ်ကျင်တယ်I mean Russia နဲ့ China ကသဘောမတူတဲ့အခါကျတော့အရန် close ဖြစ်တယ်လीเนาะ it's very close ပိုလန်ကိုနှစ်ချက်လောက်ဝင်တိုက်လိုက် title is it title 3 or 4 something like title 5 I think and NATO ရဲ့ article 5လောက်လာမသိactivate ဖြစ်သွားပြီဆိုရင် it's a full out war right ပြီးရင် nuclear war ဆိုတာတိတိလေးဖြစ်ချင်မလို့ပူတင်ဖက်ပါးကခဏပြောနေ low yield nuclear bomb ဆိုတာ nuclear bomb အသေးစားပေါ့နော်တမျိုးစားဒါမှမဟုတ်ရက်ကွက်တစ်ခုစား nuclear bomb အဲ့ဒါလည်းခွဲလို့ရတယ် technology is very awesome not in a good way တကယ်လို့ low yield nuclear bomb ခွဲလိုက်ပါလို့ American က Ukraine ကို nuclear bomb ပေးမလားyou know and the political international relations မှာ set up လုပ်ထားတဲ့ structure တွေက America is forced to right ပေးရတော့မယ်တုံ့ပြန်မှုတော့ပေးရမယ်ဆိုရင် that's a nuclear war you know it's not good ကျွန်တော်ဆိုရင်တော်တော်ဆိုရင်လည်းRussia Ukraine ကိုဝင်ပြီး invade လုပ်လိုက်တာလဲ it's very stupid like အစထဲကမလုပ်ဘူးလို့ထင်တာကျင်းတွေတွက်ပြီးတော့မလုပ်ဘူးလို့ပဲထင်တာဘာဖြစ်လို့လဲဆိုတော့စီစေးတက်မယ်တိုင်းပြည်မှာတကဘာလုံးမှာအဖွဲ့တွေကွဲသွားမယ်ဗျာ it's not good မကောင်းလေနော်မလုပ်ဘူးလို့ပဲထင်တာအဲ့လောက် stupid ဖြစ်ဘူးတကယ်ကိုလုပ်တယ်တကယ်ကိုလုပ်ပြီးနိုင်တာလည်းမဟုတ်ဘူးအခု Ukraine က defensive war ရအရင်ခတ်တယ်လေနော် it's very hard to fight the ဟိုဘက်က defending their homeland Russia is just simply invading like you know it's very hard ဘယ်လိုမှဖြစ်ဘူး ideological background မရှိဘူး Russia denazification ဆိုတာလဲ Nazi ရှိကောင်းနိုင်တဲ့ Azov battalion တို့ပါတော့မှာ but not like 1 million Nazi
Ukraine မှာ1 million Nazi တော့မရှိဒီ ဘူး nazification လုပ်မယ်ဆိုရင် United States မှာလည်း Nazi တွေရှိရပဲ အဲ့လေ come ဒီ Nazi bias လာလို့လား yeah ဟု we တ်တယ် have Nazis here it's a issue ပေဒါပေမဲ့တင်ဒီစစ်ပွဲက American ရဲ့လက်ထဲကို play လုပ်လိုက်တဲ့ပုံစံဖြစ်သွားတယ်ပထမအထိက NATO ကနေချဲ့လာတယ်ဆိုတာကျွန်တော် intellectual circle တွေမှာ it's a digestible concept ဟုတ်တယ် NATO ကတကယ်လည်းနေချဲ့လာတယ်ဟိုနိုင်ငံကိုလိုက်သွင်းဒီနိုင်ငံကိုလိုက်သွင်း လိုက်သွင်း ဒါပေမဲ့ ဟုတ်တယ် invade လုပ်လိုက်တဲ့အခါကျရင် NATO ရဲ့လိုအပ်ချက်ကိုဖော်ပြတဲ့ပုံစံဖြစ်သွားတယ် like you shouldn't do that let's let America play its own stupid game invade လုပ်လိုက်တယ်ဆို you are just proving how NATO is needed like you don't do that လုပ်တယ်ပြီးရင် this is very cheap လူတွေကတော့အရန်pocket space မှာနိုင်ငံရေးကို classical liberalism တို့ပါမတင်ဘူးတဲ့အခါကျတော့ pocket space မှာတော့အရန်တွေ့ရတယ် Ukraine war ကိုပတ်စံပေးလို့အရန်ကုန်နေပြီပါညာ this is nothing this is short change 100 billion 200 billion ဆိုတာ American အတွက်အရန်ခံတာအဲ့ပတ်စံဒီပတ်စံပေးပြီးတော့ Russia ကိုအဆက်ခွဲလို့ရတယ်ဆိုတာ look at that that's awesome it's playing into America's hand right like ဘယ်လောက်ထိကောင်းလဲ100 billion ပေးပြီး American နိုင်ငံသားတယောက်မှမသိဘူး အားကြောင့်မလို့ဒီစစ်ပွဲကိုဘယ်သူမှရုရှားကိုဘယ်သူမှမတိုက်ခိုင်းတာအမေရိကန်အားကြောင့်မလို့ပတ်စံစွတ်ထဲတယ် tank တွေပို့တယ်ပို့ရင်ဒီဘက်က military industrial complex ကပစ္စည်းတွေထပ်ထုတ် it's gonna play America's hand yes like why are you doing this like America ဘယ်တော့မှ hindsight မှာဒီလောက်စစ်အကြီးကြီးမားမားတွေတိုင်းဘယ်တော့မှ let go easily လောက်တာသူများနိုင်ငံကနှစ်20သွားပြီးတော့ဒေါ်လာ20 trillion လားမသိဘူးကုန်ခံပြီးတော့သွားနေတယ် look at how Americans are so excited about war. Why are you doing this to yourself? Like, I'm looking at it with you. ဒါပေမဲ့အဲ့အခုတစ်ချိန်တည်းမှာပဲเนาะ China ကလုံးဝဒီဘယ်လိုပြောရလဲ diplomatic သူ diplomat သူ့ရဲ့ diplomatic power လုံးဝเนาะလုံးဝအကြီးစားတီ exercise လုပ်တယ်ဟုတ်တယ် တော်တော်လောက်လာဟိုသိရမလား Iran နဲ့ Saudi နဲ့ ဥစ္စာဆိုရင်အရင်သိတာတယ်ဟုတ်တယ် yeah yeah အခုလည်းသူတို့ Xi Jinping နဲ့ဟို Putin နဲ့တွေ့ရမလား yeah yeah သူတို့နေကတော့အခါ40ရှိတွေ့တာ it's really 40 times ဆိုအဲ့တော့မထူးဆန်းဒါပေမဲ့ brick ကို Iran ကို Saudi Arabia နဲ့ regional power နှစ်ခုလေနော် Saudi ဆိုရင် it's a big regional power even on global scale Saudi Arabia is very powerful Saudi Arabia နဲ့ Iran ကလုံးဝမတည့်ဘူး Shia နဲ့ Sunni ဆိုတော့အဲ့မတည့်တဲ့နိုင်ငံနိုင်ငံကိုအခန်းတစ်ခန်းထဲမှာရအောင်တွင်းနိုင်တယ်ဆိုတာ it's တွင်းနိုင်အောင်လည်းမကောက် embassy ပြန်ဖွင့်ဖို့လုပ်နိုင်တယ်ဆိုတာ it American တွေကိုချီးနဲ့ပတ်လိုက်လို့ပဲ ဟုတ်တယ် American diplomatic game ကတကယ်ကိုညံ့တယ်စစ်ပွဲအကုန်လုံးစစ်ပွဲနဲ့ရှင်းလို့မရ right Middle Eastern တွေဆိုရင်အရင် nationalistic ဖြစ်တယ်being Arabic nationalism ကအရင်ပြင်းတယ်လေနော် there's no way you can fight those people and win so yeah diplomacy game ကတော့အရင်ညံ့တယ်သူဖြစ် Middle East မှာ we created so much bad records with Iraq right Iraq ကလူတန်းတော့တည်သွားလေနော်ဘယ်လောက်ထိရှက်ဖို့ကောင်းလဲဆိုတော့ပြီးရင် consistent ဖြစ်တာ game တခုတည်းပဲဟို Obama လက်ထက်တုန်းက Iran ကို nuclear deal ကိုဆွဲသွင်းခဲ့တယ်ပြီးတော့ Iran ကတခုမှစီးမြင်မဖောက်ဘူး nuclear deal Trump လက်ထက်ရောက်တော့ဆွဲထုတ်လိုက်တယ် like you can't do that like it's creating bad structure bad power incentive like you cannot keep pulling people into treaties and then pull out that's not how it works လို့ဆိုရင် Middle East မှာ influence ကအရင်တေးတိမ်သွားပြီ ကျွန်တော်တို့လက်ထဲမှာဆို Saudi ရဲ့ Israel ရဲ့တခြား UAE တို့ Qatar တို့ပါ military prowess မရှိတဲ့နိုင်ငံတွေပဲရှိရတယ် so Iran ကိုအဓိက Iran နဲ့ညှိကျင်နေဆိုရင် Iran ကိုလည်း nuclear deal ထည့်မယ်ဆို conservative တွေအရင်ပြဿနာလုပ်တယ်ဒီဘက်မှာကိုဆိုရဒီမှာပေါ့ Iran ကိုအရင်ကြိုက်တယ်ဒီ government ကပါညာဆိုတော့တိုင်းပြည်ထဲမှာလည်း polarization ရများလာတဲ့အခါကျတော့ diplomacy game ကတိတ်မကောင်းတော့ဘူးညှိလို့မရဘူးဘယ်လိုမှတခုတော့လောက်လိုက်ပြီဆိုရင်ဒီ Democrat ကမကြိုက်တာနဲ့နောက်တစ်ခုတော့လောက်လိုက်ရင် Republican မကြိုက်တာနဲ့ဆိုတော့စိတ်ညစ်ဖို့အခု when's the US election next year I think it's next year 2024 right 2024 yeah အဲ့တော့ဘယ်လိုလဲ Trump နဲ့ပြန်လာမှာလားwell အခုတရားပဲကျွန်တော် Trump နိုင်မယ်တော့မထင်ဘူး Americans are a little like Trump အကဲ Trump က majority ပို့ရခဲ့တယ်ဆိုရင်တော့ DeSantis ကသူနဲ့ live ပြိုင်တဲ့အခါကျတော့ Republican တွေကသူတို့ရဲ့ voting trend ကိုကြည့်ရင်သူကမဲခွဲပြီးနိုင်လို့မရဘူးတယောက်တည်းကို single leader ကို vote လုပ်မှာပဲသူတို့ကအပြတ်သက်နိုင်ကြတယ်မဟုတ်ဘူးဆိုရင်သူတို့ရှုံးတယ်ဆိုတော့ again DeSantis ကနည်းနည်းမဲယူမယ် Trump ကမဲကိုအများကြီးယူမယ်ဆိုရင် Republican တွေရှုံးနိုင်တယ်ပေါ့နော် it could lead to a division in Republican Party not good for Republicans Trump ကပြီးရင်
Trump မကြိုက်တဲ့လူတွေက January 6နောက်ပိုင်းမှာ Trump ကိုမကြိုက်တဲ့လူတွေများလာတယ်အဲ့ဒါဘာလဲဆိုတော့ Republican မဟုတ်ဘူး Democrat မဟုတ်ဘူးဟိုဘက်ဒီဘက်မှာ vote တဲ့ America မှာ independent groups ရှိတယ် independent တွေကမကြိုက်တော့ဘူး you know ဒီ behavior တွေမကြိုက်ဘူး military family တွေကမကြိုက်ဘူး you know military တွေဆိုတော့ military family ကမကြိုက်ဘူးဆိုရင်သဘောတရားအရ Trump ကို vote မလုပ်ဘူးဆိုရင်သူတို့က Biden ကိုပေးလိုက်တယ်ပေါ့နော် Biden ရဲ့ approval rating ကလည်းကိုစိုးရတည်တဲ့အတိုင်းပဲကောင်းတာမဟုတ်ဘူး Trump ကိုမလိုချင်လို့လူတွေက vote လိုက် he's not Trump you know so Trump နဲ့ Biden နဲ့ထပ်တက်လာရင် Biden ပဲနိုင်မှာ I think so you know so it's Biden ကြီးကဘာမှမ I don't know he's just a corporate guy like yeah he's just there အဲ့ဒါ40 40 year service လေဆိုရတယ်မှာ do Biden ရဲ့အရင်တော့ moment လေးတော့ရှိပါတယ် like South Africa ရဲ့ apartheid ကိုပြောတာတို့ပါ some good moments but in overall you know dead person not a good yes yeah အရင်တော့ Biden တော့မဟုတ်တော့ဘူး cooperatism ကလည်းဆိုးတယ်လေနော် it's really bad it's creeping into both parties yeah cooperation တွေကို regulate မလုပ်တာကြီးမှာကြီးရထားမောက်လိုက်ဟိုကဖြစ်လိုက် cooperation တွေကို regulate လုပ်ပါလို့ပြောရင်ကျွန်တော်မှလည်းနှစ်ဖက်ရှိတယ်ကျွန်တော်မှလည်း libertarian tendency ဆိုတာရှိတယ်ကျွန်တော်လည်း libertarianism ကိုသဘောကျတဲ့အချက်လေးရှိတယ်ချိုးစားဒါပေမဲ့the world doesn't work that way it's gonna be a mess you know like regulation မရှိဘူးဆိုရင်တော့တကယ်ဘူးဘာမှ cooperation တွေမှာ profit ကလွယ်ပြီးကျန်တာဘာမှကြည့်စရာမလိုဘူးလေနော် American နိုင်ငံကလည်း set up လုပ်ထားတယ်တဲ့အဲ့တော့ဒါ capitalism game ကိုကစားရင်တော့ဒါ profit ပဲပေါ့အဲ့လိုပဲလေ right အဲ့တော့ဆိုရမှာခုနပြောလို့ပေါ့ I don't have the problem with the players I just have the problem with the game yeah exactly so that's why government should fix the game like being အခုက AI automation တို့ဘာလို့ပြန်သွားမှာဆိုရင် automation တို့ဘာဖြစ်လာပြီဆိုရင်အဆိုပြည်သူတွေရဲ့ wellness ကိုဘယ်လိုတာဝန်ယူရမလဲဆိုရအဲ့တော့ချမ်းသာတဲ့နိုင်ငံတွေကထားပါအောင်ကိုရီလိုဆင်းရဲနိုင်ငံကဘာဖြစ်သွားမှာ yeah India ဆိုရင်ကြည်လေတော့ outsource software job တွေအကုန်ပြီးသွားပြီမရှိတော့ they don't have it call center job တွေမမျောနဲ့တော့ yeah warehouse job တွေပဲရှိတော့မယ် you know ဟိုဖနက်လောက်တာတို့အင်ကြီးလောက်တာတို့ကိုဆိုရကျွန်တော်အဲ့ paper ဖြစ်အောင်ပို့ပေးလိုက် open AI လောက်တာပါဘယ်လောက်ထိကျွန်တော်ဖတ်ပြလို့တော့ရတယ်ဘယ်လောက်ထိဆိုးလဲဆိုရင်အဲ့ဟိုဟာပေါ့နော်ဒီ cooperativism ဒီ AI cooperativism ကြောင့်ဖြစ်လာမဲ့ပြဿနာဘယ်လောက်ထိများလဲဆိုရင်ရှိတော့မဲ့ job တွေကဖတ်လိုက်ရင်ပယံတို့ဟို craftsman တို့အဲ့ job တွေလောက်ပဲကြံမယ်ပေါ့နော်ကျန်တာတွေအကုန်လုံးဒီပါပျောက်သွားမယ်လို့ပြော plumbing တို့ဘာလို့ကိုယ် plumber လုပ်တယ်ပါပြန်တော့ yeah ဒီမှာ top job တွေပေါ့နော် occupation with no label expose ဆိုတာ expose မဖြစ်သေးဘူးပေါ့နော် AI agriculture equipment operator athletes automotive glass installer bus and track mechanics cement masons cook cutters derrick operators I can cook you're there I can cook. All right you're in the same helper roofer pipe layer carpenter brick mason you have to be Jesus to do these things carpenter Google လူငယ်တွေက brick လေးကိုမပြောနဲ့ဟိုကားကိုsee engine oil လဲခိုင်းတော့မလဲတတ်တာ you know this is not going to be a good outlook for a lot of young people obviously it's going to be good for China you know but Jesus Christ that yeah extremely worrying America မှာ social structure လည်းလိုတယ် welfare system တွေပါလည်းလိုတယ်အဓိက health care တော်တော်ဆိုးတယ်ကျွန်တော်တို့ health care ရန်ဆင်ပြေတယ်ကျွန်တော်နေတဲ့ state မှာကျွန်တော်ရထားတဲ့ insurance ကျွန်တော်ကန်ကောင်းတယ်ဒါပေမဲ့ကံမကောင်းတဲ့လူတွေရှိတယ်they might be anomaly ကျွန်တော် anomaly လား anomaly ဟုတ်လားမဟုတ်လားမသိဒါပေမဲ့စိတ်ပူစရာမလိုသင့်ဘူးကျွန်တော်ပတ်စံမရှိခဲ့တဲ့အချိန်တုန်းကဆိုရင်100 deductible ပေးဖို့တော့ပတ်စံမရှိဘူး100ပေးရတယ်ကျွန်တော် insurance က100ပေးဖို့မရှိခဲ့တဲ့အချိန်တွေရှိတယ်အဲ့ချိန်မှာကျွန်တော်စေကံရမ်းသွားမှာစိတ်ပူခဲ့တဲ့အချိန်တွေရှိတယ်ဆိုတော့ကျွန်တော် American မှာကျွန်တော်စရောက်တော့ကျွန်တော်လည်း menial job တွေပဲလုပ်တာလို့ very bad jobs ပေါ့နော် like you know the jobs that require you to stand 12 hours to 14 hours ကျွန်တော်ကြောင်းမတက်ခင်စမ်းမတော့လုပ်တာတော့ပါလို့ဆိုရင်ကျွန်တော်တနေ့ကုန်မတက်ရပြီလုပ်ရတယ် you know you have to do menial job ပြည့်စီလဲရတယ်ပါအကုန်အဲ့လိုမျိုးလုပ်ခဲ့တဲ့လူတယောက်အနေနဲ့ကျွန်တော်သိတယ်အဲ့လိုနေရာမှာဘယ်လို worry ဖြစ်ရလဲဆိုတာကားပေးမှ$200 insurance payment bill payment ဘာညာအကုန်လုံးပေါင်းပြီးတော့
ဟုတ်ကဲ့ပေးမှဆိုရင်ဘယ်သူမှ6လောက်နာနေတယ်ကောင်းပါလိမ့်မယ်ထားလိုက်တော့မလုပ်နဲ့တော့ဗောနော်ဆိုတော့အဲ့လိုအချိန်တွေကျွန်တော်ကြုံခဲ့ဘူးတဲ့အခါကျတော့ကျွန်တော်သိတယ် American နိုင်ငံမှာဆင်းရဲတဲ့အကျိုးဆက်ကိုကျွန်တော်နားလဲတယ် I know I understand that you know တခြားလူတွေလည်းအဲ့လိုမကြုံသေးခြင်းကျွန်တော်အဲ့လိုမျိုးကျွန်တော်အခုရှိနေတဲ့အချိန်မှာရှိနေခြင်းတယ်အကုန်လုံး I want everyone to be like me right now you know so of course you know American မှာ social system တွေကတော့အရန်ဆိုးတယ်ဟိုဘက်နဲ့ဒီဘက်ပါတီတွေကတယောက်နဲ့တယောက် battle လုပ်နေ social system တွေကကြားရခံရတယ် but I hope it will improve လူငယ်တွေရများလာတယ်အခု politics ထဲမှာဆိုတော့နည်းတော့ကောင်းလာနိုင်ပါတယ်ရှေ့မှာတော့ yeah America is still an awesome place everybody should of go course still awesome place right အဲ့တော့ကျွန်တော်ဒီဟာနဲ့ပဲအဆုံးသတ်မယ်ပေါ့အဲ့တော့ကိုမင်းဆိုအနေနဲ့ရောဘာထပ်ပြီးတော့ like what do you want to add ကျွန်တော်ပြောချင်တာတော့ဗာလဲဆိုတော့ကျွန်တော်တို့ဒီလိုမျိုး communication space တွေကိုလည်းပေါ့နော် communication space တွေကနေထွက်လာတဲ့ content တွေအကုန်လုံးလည်းလူငယ်တွေကိုလူငယ်တွေကြည့်ရပါညာဆိုရင်ကိုဆိုရမှာလည်း demographic sizable demographic ရှိရဆိုတော့လူငယ်တွေကြည့်ရပါညာဆိုရင်တခုခု information misinformation သိကျင်တယ်ဆိုရင် classical literature တွေကပို့ပြီးတော့ still better than most skeptics online still better than the best Joe Rogan Experience podcast is still not as good as a best like literature review of course that you can get online so literature review အားထားပါစာတွေကိုပို့ပြီးတော့ဖတ်တတ်လာအောင်လုပ်ပါပို့ပြီးတော့နားလည်လာအောင်လုပ်ပါပေါ့နော်ဒါတွေက of course တိုင်းပြည်မှာတော့လူကြီးတွေကအမှန်တော့ communication platform တွေပါလုပ်ပေးရမယ်အချိန်ရောက်နေပြီပေါ့နော်ဒါပေမဲ့တိုင်းမှာအခက်ခဲမျိုးကြောင့်မရှိသေးတဲ့အခါကျတော့ classical literature အားထားတဲ့ culture လေးဖြစ်စေခြင်း ਨੇ ပြီးတော့တိတ်ပံယုံပို့ပြီးတော့ယုံတဲ့ culture ဖြစ်စေခြင်း ਨੇ ပြီးတော့ရှေးရိုးဆွဲကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ indoctrinate လုပ်ခံရတဲ့ propaganda ကနေပဲဖြစ်ဖြစ်လူကြီးမိဘရာနေပဲဖြစ်ဖြစ် indoctrinate လုပ်ခံရတဲ့ရှေးရိုးဆွဲ idea တွေကိုကျွန်တော်တို့ကလူငယ်တွေအနေနဲ့ပြစ်ခဲ့ရမယ်တာဝန်ရှိတယ် that is actually a responsibility ဘာလို့ဆိုတော့ toxic culture တွေကိုကျွန်တော်တို့ကတဲသွားတိုင်းပြည်ကဘယ်တော့မှကောင်းတော့မှာမဟုတ် you know ဆိုတော့ဒီက idea နေစချိန်ပြီးတော့ trickle down ဖြစ်ပြီးတော့ maybe we'll have an awesome country one day ပေါ့နော်နောက်တစ်ခါပါလဲဆိုတော့ကိုဆိုရပြောတဲ့ပုံစံအတိုင်းပဲ scientific communication platform ကောင်းကောင်းတစ်ခုကိုလည်းကျွန်တော်လုပ်နိုင်အောင်ကြိုးစားမယ်ပေါ့နော် at least ဒီနေ့မှာကျွန်တော်တစ်ခုကောင်းကောင်းထွက်လာအောင်လုပ်နိုင်အောင်ကြိုးစားမယ်ပေါ့နော်ကျွန်တော်ထပ်ပို့တော်တဲ့ညီကိုမောင်နှမတွေအကုန်လုံးကျွန်တော်ခေါ်ပြီး invite လုပ်ပြီးကိုဆိုရပါမယ်အကုန်လုံးလာပြီးစကားပြောလို့ရ platform လေးတစ်ခုကျွန်တော်လုပ်နိုင်အောင်လုပ်မယ်ပြီးလူငယ်တွေလည်းအကုန်လုံးနားထောင်ပါလို့ဟုတ်ကျွန်တော်အဲ့ဒါပဲပြောချင်ဟုတ်ကဲ့ thank you ပါအခုလိုအချိန်ပေးရတဲ့အတွက်ဟုတ်